အဲ့ဒါပြောတာ။ပါကဒါနာပိယယာစတုကအကျိုးပေးအလဲဆင်အားဖြင့်ကံလေးမျိုးအဒီကံ၄ပါးတဲ့က၄ခုစလုံးပြုထားရင်ဘယ်ကံကအရင်ကျိုးပေးလိမ့်မယ်။၃ခုရှိရင်၃ခုတည်းကဘယ်ကံအရင်ကျိုးပေးမယ်။၂ခုပြုထားရင်ဘယ်ကံအကျိုးပေးမယ်စသဖြင့်အဲ့လိုအကျိုးပေးအဆင့်အားဖြင့်ခွဲမယ်ဆိုရင်၄မျိုးတဲ့။ဂရုကကံကပုံမှန်ဇဏကလကံဇဏကကံလည်းဖြစ်မယ်ဥပ္ပတ္ထမကလည်းပဲဖြစ်နိုင်တယ်အဲ့လိုအလဲအစင်အားဖြင့်၄မျိုးတဲ့နံပါတ်နံပါတ်၁ကံကိုဘာလို့ခေါ်တော့ဂရုကံဂရုကကံနော်ဂရုဂရုကကံကံအတူကောဂင်ရအုားကဖြင့်ကတော့ံဂရုကံလို့ခေါ်လဲခေါ်ကြတယ်အမှန်တိုင်းခေါ်ရင်တော့ဂရုကဂရုကံကလို့ခေါ်ံဂရုဆိုတာ၄တယ်လို့နော်၄တယ်လို့ဆိုလိုတယ်အလေးဂရုပြုတယ်ဟုတ်လားအလေးဂရုပြုတယ်လို့သုံးတော့အဲဂရုဆိုတာ၄တယ်လို့အဓိပ္ပာယ်ရှေ့မြန်မာတွေကအလေးဂရုပြုတယ်အလေးဂရုပြုတယ်လို့ဒီလိုသုံးအလေးနဲ့ဂရုနဲ့တွဲသုံးတော့တခါနဲ့အလေးရောဂရုရောဆိုတော့တိသွားတယ်ဩဃာတဂရုကျူလာမှာဆိုပထမဒုတိယတတိယတစ်ချိန်တစ်ချိန်သုံးချိန်ဆိုတော့ပထမနဲ့တွဲတစ်ချိန်နဲ့သူအဲ့လိုတွဲတွဲသုံးတာအာမဘန်းနေမှန်ပါဖျားလို့ဒီလိုလုပ်တဲ့အားလည်းပဲသူအာမဘန်းနေနဲ့မှန်ပါဖျားနဲ့တွဲသုံးတာဆိုတော့ပါဠိနဲ့မြန်မာတခါလဲတိသွားအောင်လို့ဒီလိုတွဲသုံးတဲ့သဘောအဲရှိရောလေအလေးဂရုပြုတယ်ဆိုတော့အလေးနဲ့ဂရုနဲ့အတူတူအဲဂရုဆိုတာ၄တယ်လို့အဓိပ္ပာယ်ရှိတယ်။အဲဒီမှာတော့ကြီးလေးတဲ့ကံမျိုးပေါ့ကြီးလေးတဲ့ကံမျိုးအကုသိုလ်အရာမှာဖြစ်စေအကုသိုလ်အရာမှာဖြစ်စေကြီးလေးတဲ့ကံမျိုးအဲကြီးလေးတဲ့ကံမျိုးဆိုတာတပါးသောကံတွေမတားမြစ်နိုင်အောင်ကြီးလေးတဲ့ကံဘယ်ကံမှဒီဝင်ပြီးတော့တားမြစ်လို့မရအောင်ကြီးလေးတဲ့ကံ ਨੇ အဲဘယ်လိုကံမျိုးလဲဆိုတော့ကုသိုလ်အရာ၌မဟာကုတ်ကံများတဲ့ကုသိုလ်အရာ၌ဘာကံနော်မဟာကုတ်ကံမဟာကုတ်အကဲံကုသိုလ်ရာနဲ့မဟာကုတ်ကံကာမဝဆရနဲ့မဆိုင်ဘူးနော်ဇန်နေပြောတာကာမဝဆရကံတွေကသူတို့ဒါနလုပ်ထားတာတွေချက်ချင်းကျိုးပေးတာတွေရှိတယ်နောက်ဘဝကျိုးပေးတာတွေရှိတယ်ကျိုးပေးခြင်းနဲ့ပေးမယ်ပေးခြင်းနဲ့မပေးဘူးပါလားတာမန်တွေဟုတ်ကုသိုလ်ရာမှာဆိုရင်ဒီဂရုကအမမဟိာရကုတတ်ာကဆိုံရင်မဟာကုတ်ကံမဟာကုတ်ကံနဲ့သိနေတာပေါ့နောက်ဘဝမှာမြမပြေရောက်မယ်အဲ့ဒါဘယ်သူမှဖြတ်လို့မရဘူးအဲ့ဒါပြောတာဂရုကကံဆိုတာဘယ်သူမှတားမြစ်လို့မရဘူးအဲ့ဒါရူပဝဆရဇန်တွေအရူပဝဆရဇန်တွေဒီဇန်နေရလို့ဒီဇန်နေနဲ့သေရင်သေချာပါဘူးယမပြေသွားဖြစ်မယ်အဲ့လိုဒီဇန်နဲ့သေတဲ့ပုဂ္ဂိုလ်ကိုတော့အပေသွားလူပြေသွားလို့ဘယ်ကံကမှဘယ်ကံတရားမှမတားမြင်နိုင်ဘူးကပြရပြန်မလုံနိုင်ဘူးသေချာတဲ့ဒီကံဒီကံရထားရင်ဒီကံနဲ့သေရင်သေချာတယ်ယမပြေသွားဖြစ်မယ်အဲ့ဒီလိုသူကဂရုကဖြစ်တယ်ကုသိုလ်ရာ၌မဂ္ဂုတ်ကံများအာကုသိုလ်ရာ၌ပါပစ္စနနိယကပင်စာနန္ဒရိယကံနဲ့ပင်စာနိနယန္ဒတရိယမိကစ္ံဆာကတိတိဟုတ်ပြီဒီပင်စာနန္ဒရိယကံနဲ့နိယတမိစ္ဆာတိတိဒါ ड़ी အဲပင်စာနန္ဒရိယကံတို့နိယတမိစ္ဆာတိတိမိစ္ဆာတိတိတို့မကောင်းတဲ့ဘက်မှာတော့သူတို့ပေါ့ကောင်းတဲ့ဘက်မှာမကုတ်ကောင်းမကောင်းတဲ့ဘက်မှာတော့ပင်စာနန္ဒရိယကံနဲ့ပစ္စနိယနတနိမယိစ္ဆာကတိံတိနောနိယတမိစ္ဆာတိတိအဲဒါ ड़ी ကိုဂရုကကံကြီးလေးတဲ့ကံဖြစ်တဲ့အတွက်ကြောင့်ပေါ့ကံကြီးထိုက်တယ်မြန်မာတွေအဲလိုသုံးတော့ကံကြီးထိုက်တယ်ကံကြီးထိုက်တယ်ဒါဂရုကထိုက်တယ်ပေါ့နော်မကောင်းတဲ့ဘက်မှာဒီကောင်းတဲ့ဘက်မှာကံကြီးထိုက်တယ်ဆိုတာတော့ပါမဂ္ဂုတ်ကိုပြောတာမဂ္ဂုတ်ကံမကောင်းတဲ့ဘက်မှာကံကြီးရတာနှစ်ခုလုံးဖြစ်နိုင်တယ်ပေါ့ကောင်းတာမကောင်းတာဖြစ်နိုင်တယ်မကောင်းတာဆိုရင်တော့အဲ့ဒီပင်စာနန္ဒရိယနဲ့နိယတမိစ္ဆာတိတိအဲ့ဒီပင်စာနန္ဒရိယနိယတမိစ္ဆာတိတိဆိုတော့ကံကြီးထိုက်ကြတယ်ဂရုကဖြစ်တာလေအဲ့ဒီကံကြီးရှိထားတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာနောက်ဘဝဒီဘဝလည်းကြိုးပင်းပေးမယ်ဒါနောက်ဘဝလည်းအကျိုးမပေးပဲမနေဘူးအခြားဘဝပေးဖို့ပေးမှာဆိုတော့ဇန်ရနေတယ်ဆိုပြီးဇံရပြီဒီပုဂ္ဂိုလ်သိရင်ဓမ္မပြေရောက်ကိုရောက်ရမယ်အဲဇံပြတ်သွားရင်တော့မရောက်ဘူးနော်ဒီဇံနဲ့သိရင်ပေါ့ဇံမပြတ်ပဲသိသွားရင်ဒီဇံနဲ့သိသွားမယ်ဆိုရင်ဓမ္မပြေရောက်ကိုရောက်မယ်အဲ့ဒီဟာကိုမရောက်ရဘူးဆိုပြီးတော့တခြားကံအဝင်ပြီးတော့မတားမြစ်နိုင်ဘူးလေအဲ့လိုကြီးလေးတဲ့ကံမျိုးအာကုသိုလ်ရာမှာဆိုရင်ပင်စာနန္ဒရိယကံလေပင်စာနန္ဒရိယကံအကြောင်းအဲရှေ့မှာတော့ပြောခဲ့ပြီနော်နေရနိဗ္ဗာန်မဖို့ဇံ၅ဒံအန္တရာဆိုပြီးတော့အဲဝိသိပိုင်းတော့ပြောခဲ့ပြီအဲ၊နေရနိဗ္ဗာန်မဟုတ်ဘူးဆိုရင်အန္တရာယ်၅မျိုးပြောတော့တာပြောခဲ့ပြီ။အဲဘာကြောင့်ဆိုရင်အမိတ္တာမာတုဂါတကမာတုကအမိဂါတကလက်တာဥပဂါတကမှာပါတယ်ဂါတကပဲနော်တက်ဖြတ်တာအမိတ္တာအဖတ္တာနောက်ပါလဲအရဟန္တဂါတကယန္တာတ္တာလောဟိတုပ္ပါဒကလောဟိတဥပ္ပါဒကနော်လောဟိတဆိုတာသူဥပ္ပါဒကဖြစ်စီတာမြတ်စွာဘုရားရှင်ကိုသွေးစိမ့်တီအောင်ပြုတာတန်ခဗေဒကတန်ခအတင်းခွဲတာ
အဲဒီက၅မျိုးမှလည်းပဲတန်ခါအသင်းခွဲတာကအဖြစ်အကျဆုံးပဲနော်အောက်ကစတယ်နော်ဒေကံအဖြစ်အကျဆုံးတတန်န်ခခါါပေဝခွဲရတာတကံအပြည့်အဲကြီတးန်ခရါောအသင်းခွဲတာအဖြစ်အကျဆုံးနဲ့အမိတ္တဖဒ္ဒနုတ်တော့အဖြစ်ကြီးတယ်တန်ခါအသင်းခွဲတာကအဲဒီနောက်ကိုမြတ်စွာဘုရားကိုသွေးသိမ့်တည်အောင်လုပ်တာအဖြစ်ကြီးတယ်ဟုတ်လားအဲဒီနောက်ကျတော့ယဟန္တာတတ္တာအဖြစ်ကြီးတယ်ယဟန္တာဆိုတာသီလစင်ကြယ်တဲ့ပုဂ္ဂိုလ်ဟုတ်လားယဟန္တာတတ္တာအဖြစ်ကြီးတယ်အဲ့ဒီနောက်ကိုအမိနဲ့အဖနှစ်မျိုးရှိရမှာအမေရောအဖေရောကသီလတိတ်ခါချင်းညီမျှနေရင်ဘုသူတတ်တာပြီးချင်းမလို့အမိတတ်တာအပြည့်ကြီးရဲ့ဟုတ်လားဒီမှာကျတော့ပါလိုက်အမေနဲ့အဖေနှစ်ယောက်မှာသီလတိတ်ခါတူးနေရင်အမေတတ်တာအပြည့်ကြီးရဲ့ဟုတ်လားဘာလို့လဲဆိုရင်အမေကပို့ပြီးတော့ကျေးဇူးများလို့တဲ့ဟုတ်လားအသက်နဲ့ရင်းပြီးတော့မွေးရတာပေါ့အဲ့သီလတာရင်တော့တာတဲ့ပုဂ္ဂိုလ်ကတာတဲ့ပုဂ္ဂိုလ်တတ်တာကပို့ပြီးတော့အပြည့်ကြီးရဲ့ပေါ့လေနော်အဖေကတိလာတာတယ်အမေကတိလာမရှိဘူးဆိုရင်အဖေကိုတက်တာပို့ပြီးအပြစ်ကြီးမယ်နော်အဲ့လိုသွားတယ်အဲ့ဒီ၅မျိုးမှလည်းပဲအမိတက်တာအဖတ်တက်တာဆိုတာတိတ်ကြောက်စရာကောင်းတယ်ဟုတ်လားအဲဆိုပါတော့တောလိုက်သွားရင်ねတောလိုက်သွားရင်ねကိုကတနက်နဲ့ပြစ်လိုက်တယ်မတော်တဆနော်ကိုကပြစ်လိုက်တာသားကောင်ပြစ်တာမတော်တဆကို့အဖေသွားမှန်းလဲဆိုရင်လည်းပဲဒီကန်ထိုက်တယ်တဲ့နော်မသိလည်းပဲထိုက်တာပဲကိုကရဟန်းတစ်ပါးကိုတက်လိုက်တယ်သို့တော့ကိုသက်တော့မသေးသေးဘူးဟုတ်လားနော်မသေးသေးဘူးအမသေးပဲနဲ့ तू ကအဲ့ဒီရတဲ့အချိန်လေးမှာဒီကနေ့ရတဲ့အချိန်လေးမှာတရားအထုတ်ပြီးတော့ယန္တာဖြစ်သွားပြီပါသေးတယ်ဆိုရင်လည်းအဲ့ဒါကိုကယန္တာတတ်တာနဲ့တူတူပဲလေဟုတ်လားနော်ကိုသက်တော့ပုထုဇဉ်တော့အဲ့ကိုတော့ဒါနဲ့အခုတော့မသေးခင်ဘာလုပ်သွားဝိပဿနာရှုပြီးတော့ယန္တာဖြစ်သွားရင်လေနော်အဲ့တော့ကိုကဘာသက်တော့ယန္တာတတ်တာယလေန္တာတတ်တာယန္တာတဘာလို့ကြောင့်ကိုလက်ချက်ကိုလက်ချက်ရဲ့ဒီကိုလုတ်တဲ့ဒဏ်နဲ့ပဲဒီဘုတ်ကိုတရတာကိုဟုတ်လားချက်ချင်းတရတာမဟုတ်ပေမဲ့လို့ကိုလက်ချက်ကြောင့်သူဇီဝိတ္တတွေကငိုနေရမယ့်အတိုင်းဓာတ်ကြီးသူ့ရဲ့ဒီတက်တန်းစိတ်အတိုင်းဓာတ်ကြီးမနေရဘဲနဲ့တို့ပြီးတော့ပြတ်သွားတာဒါကြောင့်မို့အဲ့ဒီကံလည်းပဲအဲတော်ကြောက်စရာကောင်းတယ်ကိုတက်တော့တော့ပုထုဇဉ်ပဲဟုတ်လားဒါမဲ့သူကအဲ့ကိုလုတ်တဲ့ဒဏ်နဲ့ပြေးသွားတာနော်မသေးခင်ရဟန္တာဖြစ်အောင်လုပ်သွားအဲ့တော့ဒီပင်စာနန္ဒရိယကံကိုဘယ်ကံနဲ့ထည့်ထားအောင်ဆိုရင်တော့ဂရုကကံကြီးလေးတဲ့ကံနဲ့ထည့်တယ်ဟုတ်လားနော်ကံကြီးပါလေနော်အာနိယတမိစ္ဆာဒိဋ္ဌိတဲ့နိယတမိစ္ဆာဒိဋ္ဌိဆိုတာကဟမ်ဘာသာကြောက်ပြောတာလားမဟုတ်ပါဘူးအဲမဟုတ်ဘူးနော်ဘာသာကြောက်ပြောတာမဟုတ်ဘူးအဲ့တော့နိယတမိစ္ဆာဒိဋ္ဌိ၃မျိုးရှိတယ်နတ်ဂျိုအာကံဟိနတံနဲ့နော်ဒါလည်းပြောဘူးတယ်ခင်ဗျာပဲနတ်ဂျိုအာကံဟိနတံမယံမိစ္ဆာဒိဋ္ဌိ၃အဲဒါနောက်လည်းတွေ့ရမှာနတ္ထိကဒိဋ္ဌိဒါကဘာလဲဆိုရင်ဟိုကောင်းတာလို့လို့ကောင်းကျိုးမရှိဘူးဆိုးတာလို့လည်းဆိုးကျိုးမရှိဘူးဆိုတဲ့ဥစ္စာနော်သူကကောင်းတာလို့လည်းကောင်းကျိုးမရှိဘူးဆိုးတာလို့လည်းဆိုးကျိုးမရှိဘူးလို့ယူဆတဲ့ပုဂ္ဂိုလ်ကဘာလဲမလို့သူလှုပ်ချင်လှုပ်တော့မှာပဲနော်ဟုတ်လားဒါကြောင့်လို့နိယတမိစ္ဆာဒိဋ္ဌိကလည်းကရုဏာကံနဲ့မှာပါတယ်အဲနောက်တစ်ခုကအာကိရိယာဒိဋ္ဌိအာကိရိယာဒိဋ္ဌိဆိုတာသူကကံဥပယ်ကောင်းကံဆိုးကံဆိုတာမရှိဘူးเนาะကောင်းကံဆိုးကံအမေကိုတက်လို့လည်းတက်ရမရဘူးအမေပြုစုလုပ်ကြွေးလည်းလုပ်ကြွေးရမရဘူးဆိုပြီးတော့အဲ့လိုယူဆတဲ့ပုံပေါ့ဟုတ်လားအဲ့သူကလည်းပဲအဲ့လိုယူဆရှိနေသူကအမေကိုလည်းပဲတက်ချင်တယ်ဟုတ်လားဒါကြောင့်မလို့အဲ့ဒီပုံကလည်းပဲဂရုကကံလည်းပဲเนาะမြေတမိတ်ဆက်စိတ်ဒီနောက်ဟေနဒံနဲ့အာဟိတုကဒိဋ္ဌိအာဟိတုကဒိဋ္ဌိရဲ့သူကအဲ့ဒီအကြောင်းရောအကျိုးရောပဲတာကောင်းတာလုပ်လည်းကောင်းကျိုးမရှိဘူးအဲ့တော့ကောင်းကံဆိုတာလည်းမရှိကောင်းကျိုးဆိုတာလည်းမရှိဘူးဆိုးကံကြရမ်းကြီးဆိုးကျိုးဆိုတာလည်းမရှိဘူးဆိုယူဆတဲ့ပုဂ္ဂိုလ်နော်ဒါဒီကုတ်ဒီကောင်တွေကမြေတမိစ္ဆာတွေကြီးဖြစ်တယ်ဆိုရင်တို့ရဲ့အယူဆတိုင်းတို့လှုပ်ချင်အောင်လုပ်တော့ဒါကြောင့်မလို့တို့ကလည်းဂရုကကံလှုပ်ချင်အောင်လုပ်ရင်တော့မကောင်းတာပဲသွားတော့လူသားလည်းလှုပ်ချင်တယ်လှုပ်ချင်ရဆိုတာမကောင်းတာပဲလှုပ်ချင်တာဟုတ်အဲ့တော့တို့ကလည်းဂရုကကံအဲ့ဒီကံနေရှိနေတိတ်ကြပေါ့နော်တပါးသောကံတွေကမတားမြစ်နိုင်တော့ကိုကဒီမြေတမိစ္ဆာတွေကြီးရှိနေတယ်မင်းနှက်ပြေးသွားလိုက်ဆိုမရဘူးနော်တဲ့ဒီတစ္ဆကပရပိုက်တို့ဗြဟ္မာတို့မြတ်စွာဘုရားနဲ့ဟိုခြေတင်ပြောတဲ့ဗြဟ္မာတို့ဆိုတာမိစ္ဆာဒိဋ္ဌိဆိုမယ်လေသူကနိယတမိစ္ဆာဒိဋ္ဌိမဟုတ်ဘူးသူကကမ္မဝါဒရှိတဲ့ပုဂ္ဂိုလ်ကမ္မဝါဒရှိလို့သူတို့ဟိုဟာရောက်တာဗြဟ္မာပြရောက်တာကဲအဲ့လိုလည်းနားလည်းပေါ့ကဲဂရုကကံပြီးတော့ပါတယ်တော့အာတဏကံအာတဏကံနဲ့မြန်မြန်ခေါ်လိုက်တဲ့အခါကျတော့အာတဏကံလို့ခေါ်တယ်အာတဏကံအာတဏကံမြန်မြန်ပြောခြင်းတော့အာတဏဆိုတာနီးတယ်လို့တိပေးရတယ်။အဲတော့
နီးနတယ်ီးနီးတယ်တာအဲနီးတာနီးကလောက်လိုက်တဲ့ကံနီးတဲ့ကံနီးတဲ့ကံဆိုတာစုတေကာနီးတေကာနီးလောလောဆယ်နိုင်ပြုတ်တော့ကံတေကာနီးကြမှာပြုတ်တဲ့ကံမျိုးအဲ့ဒီကံမျိုးကိုအာသနကံလို့ခေါ်တယ်အဲသို့မဟုတ်လည်းပဲဒီရှေ့ကပြုတ်ပြီးတာကိုပဲစုတေကာနီးမှာထပ်ပြီးတော့အောင်းမရဆင်ကျင်နေတဲ့ကံတဲ့ဟောဒါမှမဟုတ်တေကာနီးမှာလုပ်တဲ့ကံပေါ့သို့မဟုတ်လည်းပဲအရင်တော့လုပ်ခဲ့တာကိုတေကာနီးမှာပြန်ပြီးတော့အောင်းမရတဲ့ကံအဲ့ဒါနားလည်းပေါ့ဒါဟိုရှေ့တုန်းကပြုတ်ခဲ့တဲ့ကံကိုပဲအခုထပ်ပြီးတော့တေကာနီးလေးမှာလေပြန်သတိရနေတာအရင်တော့သူတို့အလူတန်းနေလောက်ခဲ့ဘူးလေအဲ့ဒါလေးတေကာနီးမှာပြန်အမှတ်ရပြီးတော့သိသွားတယ်ဝမ်းသာပြီးတော့သိသွားတယ်ဒါကောင်းတဲ့ကံပဲအဲ့နီးရကံသူကအရင်ကျိုးပေးမယ်ဂရုကမရှိရင်လူပေးမယ်ပေါ့နော်အကိုကရှေ့တော့တက်တာဖြတ်တာလေးလုပ်ခဲ့တယ်တေကာနီးမှာပြန်အဲ့ဒါလေးပြန်တွင်းပြီးသိရင်တော့အသွားပြီလေဟုတ်လားအဲ့ဒါမျိုးပေါ့နော်နီးကံမှာပြန်လောက်တာအဲ့ဒီကံမျိုးကိုအာသနကံနဲ့တေကာနီးကပ်ပြီးတော့ပြုတဲ့ကံတေကာနီးကပ်ပြီးတော့သတိရတဲ့ကံလို့ဆိုလို့တယ်ဒါအာသနကံပေါ့နော်ဟုတ်လားဒီအာသနကံမှာလည်းကုတုအကုတုနှစ်မျိုးပဲနှစ်မျိုးရှိမှာပေါ့စုတေကာနီးလောလောဆယ်ပြုတ်တဲ့ကံနဲ့အဲဒါကြောင့်မို့တေကာနီးမှာထပြီးတော့အဲကိုကဒီဟိုကိုလက်ကိုချင်နဲ့ထပြီးတော့ဘာမှမလုပ်နိုင်ပေမဲ့လို့စိတ်ထဲကဒေါမနတဖြစ်နေတယ်အဲသို့မဟုတ်လည်းပဲတော့လောဘဖြစ်ပြီးတော့အစွဲလန်းကြီးပြီးတော့အဲဒီစိတ်တွေနဲ့တည်သွားတယ်ဆိုရင်အဲ့ဟာကောင်းရမွန်ရမရောက်တော့ဘူး။ဒါဆိုတော့ तू နီးနီးကက်ကက်မှာ तू ထလုပ်သွားတာနော်အာသနကံ။ဒေါသနဲ့တည်ရင်ငြိရဲကြတတ်တယ်ဟာလား။တရေတွေဘာတွေလည်းပဲဖြစ်တတ်တယ်လို့ဆိုတယ်။လောဘနဲ့တည်ရင်ကြိတ်တာလိုဘာလိုဖြစ်တတ်တယ်။အဲဒါကြောင့်မို့စုတေကာနီးလောလောဆယ်ပြုတ်တဲ့ကံတဲ့။အဲသို့မဟုတ်လည်းအတိတ်တုန်းကကိုလုံနိုင်တော့လုတ်ခဲ့တာကိုစုတေကာနီးမှာတတိယရဲ့ပြန်အောင်းမိတဲ့ကံမျိုးကိုအာသနကံလို့ခေါ်တယ်။တေကာနီးမှာကတ်ပြီးတော့တတိယရဲ့ကံကတ်ပြီးတော့လုတ်တဲ့ကံပေါ့။အအဲ့တော့တကူကတသက်လုံးမကောင်းတာလုပ်ခဲ့ပြီမဲ့လို့နော်ကိုကတသက်လုံးမကောင်းတာလုပ်ခဲ့ပြီမဲ့လို့စုတေကာနီကောင်းမှုကုသိုလ်ပြုမိရင်ခင်ဗျာချက်ချင်းအရောပြီကောင်းတဲ့ဘဝရောက်တယ်လို့ဆိုရမလားဟင်င်ပါဖဟေုတ်လားချက်ချင်းအရောကောင်းတဲ့ဘဝရောက်သွားတယ်အာမကောင်းမှုတွေဆွဲနေတဲ့အခါကျတော့ဒီလိုဖြစ်ဖို့တော့ခက်တာပေါ့နော်ဟုတ်လားကိုကင်တပါသက်ဖလုေံးမကောင်းတာကြီးလုပ်ထားတဲ့ပုဂ္ဂိုလ်ကတေကာနီမှာကောင်းတာလေးအမှတ်ရမယ်ဆိုတာဖြစ်တယ်ပါဟင်မဖဖြြစစ််နနေိုပင်ါပဘါူဖးေဖြစ်ဖို့တော့ခက်တာပေါ့နော်အကယ်၍ကိုကမိတ်ဆွေကောင်းရလို့ကိုမိတ်ဆွေကောင်းကိုနားမှာလာပြီးတရားစကားလေးပြောပြီးတယ်ကိုလုတ်ခဲ့တဲ့ကောင်းတဲ့ဟာလေးအမှတ်ရအောင်ပြန်ပြောပြီးလို့ကိုကအဲ့ဒါလေးတတိယသွားနေတော့ဒါတစ်မျိုးပေါ့နော်ဖြစ်ဖို့တော့ခက်တယ်အဲဒါပေမဲ့လို့မျိုးတွေလည်းရှိတတ်တယ်နော်အဲဒါကြောင့်မို့ရှင်များတို့ဒီဗုဒ္ဓဘာသာဝင်ရင်ဖို့မှာတေဂံနိအရေးကြီးတယ်တေဂံနိမိတ်ဆွေကောင်းရှိဖို့အရေးကြီးတယ်တေဂံနိမှာတေမဲ့သူစိတ်အနှောက်အယှက်မဖြစ်စေဘူးစိတ်ကောင်းကောင်းမွန်မွန်နဲ့သိအောင်သိနိုင်အောင်ဘေးကလူကကူညီပေးနိုင်မှုပေါ့အဲ့လိုမိတ်ဆွေကောင်းရှိရင်အမှန်တမ်းကောင်းတယ်မိတ်ဆွေကောင်းရှိဖို့အရေးကြီးတယ်မိတ်ဆွေကောင်းမရှိဘူးဘေးနားမှာအလားဘန်စာဟုတ်ဘန်ကက်ဒီလားမေးနေတော့အလားငါဥစ္စာတွေဒီကောင်နဲ့ငါသိနေတော့ဒီကောင်နဲ့တွေ့တော့မှာပဲဆိုအဲ့စိတ်နဲ့သိနေတော့သွားပြီအသေးကကျနေေပမှါာမိတ်ဆွေကောင်းရှိဖို့အရေးကြီးတယ်ဒီကနေ့မှာဘေးနားမှာလာငိုနေတာတို့စိတ်ဆင်းရဲစရာတွေလာပြောနေတာတို့ဟုတ်လားဒီတိမ်မဲ့သူကသိရတော့တတိမရပါမယ်လို့တချို့အားတွေကြားနေတာဖြတ်တော့ပြတော့ကြားနေရတာတွေရှိတယ်ဒါမို့ဒီကနေ့မိတ်ဆွေကောင်းရှိဖို့ရည်ကြီးဒီအာတဏကံကလည်းပဲအကျိုးပေးတဲ့ခါကျတော့ तू ကအရင်ထွက်ပြီးတော့ကျော် तू ကအကျိုးပေးတာဂရုကကံရှိရင်တော့မတက်နိုင်ဘူးလေနော်ဂရုကကံရှိတိုင်းတော့ तू ကतू မတက်နိုင်ဘူးလားတကယ်၍ဂရုကကံမရှိဘူးဆိုရင်တော့ तू ကနောက်3ကံထဲမှာ तू ကပါတယ်သူဆရာကြီးပဲနော်အာသနကံနဲ့ကျအာမစိဏကနှစ်မျိုးမှဆိုရင် तू ကအရင်ထွက်ပြီးတော့အကျိုးပေးတယ်ပါအခုမှလုပ်ပြင်မယ်လို့ तू ကနော်တစ်သက်လုံးလုပ်လာတဲ့အာစိဏကံထက် तू ကအရင်အကျိုးပေးတယ်အဲ့တော့ဒီနေရာမှာသောဏမထေရဲ့ဖခင်ညဝတ္ထုနော်အာရမဏသင်္ဃာတော်ကလည်းပြောဥပါတယ်မုတ်ဆိုးကြီးလှုပ်ထားပြီးတော့နောက်ကြီးရတဲ့အခါကျတော့သူသားယဟန်ပြုပေးတာသာသနာပေါ်သူသူ့အဖေကိုယဟန်ပြုပေးတာတေဂံဒီအဲ့ဒီဥစဉ်ရယဲနမိတ်တွေပါလေထင်တော့ဘုတော်ကြီးပါလေယဲနမိတ်တွေပါလေထင်လာတဲ့ခါကျတော့အဲ့ဒီနမိတ်တွေကိုသူသားယဟန်ကပြောင်းပေးတာအာယဲနမိတ်တော့ခွေးနဲ့ကြီးကသူ့ကိုလိုက်ကြိုက်တာစိတ်ထဲမှာထင်တယ်အဲ့တော့ငါသာလုပ်ပါအောင်ခုနှစ်ကြီးနောက်ကလိုက်လာပြီးတော့အဲ့လိုပြောတော့သူ့သားလုပ်တဲ့သူကငါ့အဖေကတော့ငရဲနမိတ်တွေထင်နေပြီအာသနကံဖြစ်နေပြီပေါ့အဲ့ဒီအချိန်မှာသူ့သားယဟန်နာကအာယုံပြောင်းပေးတာနော်ပြောင်းပြီးတော့ဇေဒီချင်းမြောသူ့ဖေကြီးကိုခေါ်ဝင်နေចောင်းသားတွေကိုပန်းနေရှာခိုင်းပြီးတော့နောက်ဇေဒီချင်းမြောမှာဖခင်အတွက်တရားခင်ပေးပြီးတော့အဲပန်းနေပါလေသူ့ပြီးတော့ဦးစင်းကြီးပန်းနေတာအဲဦးစင်းကြီး
ဦးဇင်းရအလှူပါဆိုပြီးတော့အဲ့လိုပြောလိုက်ပြောအဲ့မှာအာယုန်လေးနည်းနည်းပြူလိုက်တဲ့ခါမှာသူကအာယုန်လေးပြောင်းသွားကလျာဏမိတ်တာဆိုတာအဲ့ဒါမျိုးဒီမှာတော့တားလည်းဖြစ်ရမ်းတာလည်းဖြစ်ဆိုတော့အကောင်းဆုံးမိတ်ဆွေရသွားတာပေါ့ဒါတိတ်ရေးကြီးတယ်အဲ့ဒီလိုမိတ်ဆွေမျိုးမရဘဲနဲ့မိတ်ဆွေဆိုရရင်တော့ဒုက္ခပဲမိပါရရနော်ဒါမှမဟုတ်လည်းပဲတေခံနီးပုဂ္ဂိုလ်ကမိတ်ဆွေဆိုရထားရင်တော့ဒုက္ခပဲအတေခံနီးမှာဘေးနားမှာအမွေကိစ္စငင်းခုန်နေတာမျိုးတွေဟုတ်လားအများကြီးရှိရတယ်အဲ့ဒါလာပြီးဘေးနားမှာငိုးနေရတာကိုငိုးနေတာတွေဒါတွေအများကြီးတွေ့ရတယ်အဲ့လိုမျိုးဆိုရင်တော့တေခံနီးပုဂ္ဂိုလ်ကဒုက္ခပဲဒါအာတနကံနဲ့နော်တေခံနီးမှာကတ်လောက်တဲ့ကံ now အင်္ဂုတ်ထောဒုက္ခနိဗ္ဗာန်တာအဋ္ဌကထာမှာမဓုအင်္ဂနရွာကဓမိလဒေါဝါရီကခေါ်တဲ့ဓမိလလူမျိုးတကစားတယောက်ရှိတယ်တကစားပေါ့နော်တကစားလူမျိုးပေါ့သူဟာအနှစ်90ပတ်လုံးငားများခဲ့တာအနှစ်90လုံးမပါလို့မာငမားြမားခဲ့တာဗျာတငားလုတ်ခဲ့တာတငားလုတ်ခဲ့တာအသေးငယ်နေ့ကျတော့ဇူလပိဏ္ဍပါတိကတိဋ္ဌမထေရ်ထံမှာတရဏဂုံစောင့်တည်တဲ့ကုသိုလ်အာတန်ကံကြောင့်ပေကံနီးလေးပါလေဒီတဲ့ဟုတ်ပြီအဲ့ဒီတကကြီးကတော့ငါလုတ်တဲ့တကကြီးကတော့မိတ်ဆွေကောင်းနဲ့တွေ့တော့ငါတို့လည်းအဲ့လိုပဲမဟုတ်တာကြီးပဲလုပ်မယ်ပေကံနီးကြမှအာတန်ကံကြမှကောင်းအောင်လုပ်မယ်လို့တော့မတွေ့နိုင်နဲ့နော်မဟုတ်တာကြီးပဲလုပ်ခဲ့တဲ့ပုဂ္ဂိုလ်ကပေကံနီးမှအကောင်းတာလေးမှတ်ရမယ်ဆိုတာတော့မဖြစ်နိုင်ဒီမှာတော့ဒီဇူလပိဏ္ဍပါတိကမထေရ်ထံမှာသူမထေရ်အတိတော့တရဏဂုံပေးလိုက်အဲ့ဒီကကြီးကတရဏတေကနီးမှာတရဏဂုံစောက်တည်သွားတရဏဂုံစောက်တည်တဲ့ကုသိုလ်ကံကြောင့်စိတ်ကောင်းလေးနဲ့တည်သွားပါတော့စိတ်ကောင်းလေးနဲ့တည်သွားတဲ့ကုသိုလ်ကံကြောင့်ကုသိုလ်အာတန်ကံကြောင့်စတုမာရနေပြင်မှာဖြစ်ရတယ်လို့ဆိုမကောင်းတဲ့ကံเนี่ยအကျုံးပေးတော့လို့အဲ့လိုတော့မဟုတ်ဘူးချက်ချင်းလိုက်ပါပဲဘိုးဘွားမှာသွားပြီးတော့ဒီလက်ပြရောက်ပြင်မယ်လို့အကျိုးပေးမတတ်အောင်လို့နော်လက်ပြရောက်ပြင်မယ်လို့အကျိုးပေးမတတ်အောင်သွားလုံပါလူပြရောက်ပြင်မယ်လို့ငက်ငက်ပြက်ပြက်နေရတဲ့ဘွားရှိရမလားအဲ့တော့အာတန်ကံလေးကောင်းလို့လူပြရောက်သွားပြင်မယ်လို့ဟုတ်လားအဲ့မှာငက်ငက်ပြက်ပြက်သွားဖြစ်တယ်ဆိုတာဒီဘက်မှာလုတ်ခဲ့တဲ့ကံတွေပဲနော်နောက်တစ်ခါအင်္ဂုတ္တရနိကာယမှာပဲအင်္ဂုတ္တရနိကာယစတုဂ္ဂနိဗ္ဗာန်ပါဠိမှာမဟာဝါစကာလဥပါဒကကရှိတယ်မဟာဝါစကာလဥပါဒကဟုတ်ရှိတယ်သူကြတော့အနှစ်30ပတ်လုံးဒီ32ခုထာတာကံတန်စီးပြန်ခဲ့တာတဲ့အနှစ်30နော်အနှစ်30လုံးလုံးပါလုပ်ခဲ့တာကုထာတာကံတန်နော်ခကိန္ုဓထာသစံကံတစီပြန်အအစိုပင်ြန်ဝေးခြင်းခြေတဲ့တဲ့သွားရေးတော့ခန္ဓာကိုယ်ဒီ32ခုထာတာတင်လာတယ်မှတ်ကြောက်တင်လာတဲ့ခါကျတော့သူငါသူတို့ဟာယောက်ျားမင်းမဆိုတော့ပျောက်သွားတာအဲ့ဒီဥစ္စာငါသူတို့ဟာယောက်ျားမင်းမလို့တတ်နေတာဒါတတ်မှတ်နေတာရုပ်အစုဝေးပဲဟုတ်လားအစပြန်ဝေးခြင်းခြေတဲ့တဲ့သွားရေးဟုတ်လားမန္တနာတို့အဲ့ဒီမြင်ငယ်ဝတ္တံဝတ္တံဆိုပြီးတော့ဒီလို32ခုထာတာကို30အနှစ်30လုံးသူစီးပြန်ခဲ့တယ်အဲ့လိုကမ္မထံအနှစ်30စီးပြန်ခဲ့ပြီမယ်လို့သူကအောင်မြင်မှုနည်းနည်းလေးမှသူမရဘူးတဲ့သူပါရမီရရှိသေးတာပေါ့နော်စူးစမ်းပေးမယ်ဒီခါလေးမှမဖြစ်တော့တာရှိတယ်ကွာအဲ့ဒီခါကြီးက30လုံးအနှစ်30လုံးဒီကမ္မထံစီးပြန်ပြီမယ်လို့ဩဘာသနိမိတ်ကလေးများသူမရဘူးတဲ့အောင်မြင်မှုနည်းနည်းလေးမှသူမတွေ့ရဘူးပေါ့ထူးခြားတဲ့လေးတိတ်မတွေ့ရဘူးမတွေ့ရတဲ့ခါကျတော့သူကဒီဖရာသန္တနာတော်ကတန္တရာကနေထွတ်မြောက်ကြောင်းရှိတယ်ဆိုတာငါမယုံတော့ဘူးပေါ့လေဖရာသန္တနာတော်မှာတန္တရာကထွတ်မြောက်ကြောင်းလမ်းရှိတယ်ဆိုတာရှိမယ်လို့မထင်ဘူးဆိုပြီးတော့တေကန်ဒီမှာအယူကလွဲသွားအယူဖောက်ပြန်သွားအနှစ်30လုံးကောင်းတာလုပ်ခဲ့ပြီမှာတေကန်ဒီမှာအယူကလွဲသွားအဲ့ဒီအယူဖောက်ပြန်တဲ့အကုသိုလ်အာသနကံကြောင့်နော်တေပြီးနောက်မှာမဟာကင်္ဂါမြစ်မှာညီချောင်းပိတ်တာညီချောင်းပိတ်တာသွားဖြစ်ရတယ်နော်ဟုတ်လားအဲ့ဒါအာသနကံသို့တော့ငါတို့အာသနကံငါတို့လည်းအဲ့လိုတွေဟလာတသက်လုံးမဟုတ်တာလို့တော့အာသနကမှထအောင်လုပ်မယ်ဆိုတော့မဖြစ်နိုင်ဘူးနော်ဒါတော့ဒါလူတွေအများကြီးတဲ့မှာထူးထူးခြားခြားဒီလိုမိတ်ဆွေကောင်းရတာမျိုးလေးရှိတတ်တယ်အဲ့တော့ကိုကဒီတသက်လုံးကောင်းတာလုပ်ခဲ့ပြီမဲ့လို့တေကန်ဒီအာယုန်လေးမကောင်းတော့ရတယ်ဘွားသွားပြန်လာပဲအပေတော့ကြာလာချက်ချင်းတော့အပေကြာတော့မှာပေါ့နော်ဟုတ်ပါလေဟိုမိဖုရားရှိရမလားဟုတ်သလားမင်းရဲ့မိဖုရားတေကန်ဒီကတော့တေရဲ့ကြာတော့အပေတော့ကြာသွားတာပဲဒါမဲ့သူကုသူကပါလား9ရက်လောက်ပဲသူကြာလိုက်တယ်နော်ကုသိုလ်ကံနဲ့သူလှုပ်ထားတဲ့ကုသိုလ်ကံနဲ့လိုက်ခဲ့တာပေါ့ဒါမျိုးတေဇဏီအာယုန်လေးမကောင်းတော့အာတန်ကလေးမကောင်းရင်တော့ဒါချက်ချင်းရတော့ပြန်အပေကြသွား။ねဒါပေမဲ့ကိုလှုပ်ထားတဲ့ကုသိုလ်တွေကတော့မနေဘူးနော်လိုက်ခဲ့တာ။နောက်တစ်ခုကအာစိဏကံနဲ့
အစိနကံဟင်ဘာကံအစိအနစကိနံစိနကံလို့မိုက်တယ်ပြထားတာဟုတ်ပြီအစိနအစိကနံကံဆိုတအစိနာ၄စဉ်မပြတ်၄ချက်အပြုတ်တယ်ကံအဲဒါတော့လုံနေကြလုံပေါ်လားလုံနေကြလုံပေါ်အမြဲတမ်းလုံနေကြအမြဲတမ်းပြုတ်နေကြကံမျိုး၄စဉ်ဖျားရှိခိုးတာရှိတယ်ပဋိစိတ်တာရှိတယ်တရားထိုင်တာရှိတယ်ပြီးတော့စွမ်းလောင်းတာအလူတန်းလုပ်တာတွေရှိတယ်ဒါရီယာ၄စဉ်မပြတ်၄ချက်အတဲ့အလေးအကျင့်ရနေတယ်လုံနေကြဖြစ်တဲ့အစိတ်ငကံတဲ့ပြီးတော့ဒီတခါပြုတ်ထားပြီးတော့တခါပြုတ်ထားပြီးတော့နောက်ခဏခဏအောင်းမရသတိရတဲ့ကံမျိုးပေါ့ကိုကနေတိုင်းမလုပ်နိုင်မဲ့လို့တခါလုပ်ထားပြီးတော့အဲ့ဒါလေးကို၄စဉ်၄စဉ်သတိရနေတာနော်အဲ့လိုကံမျိုးကလည်းအစိတ်ငကံပဲအစိနကဟံောဒီနှစ်လူလာတယ်အဲ့လူလာတဲ့ဥစ္စာလေးကိုနှစ်တိုင်းနှစ်တိုင်းသတိရနေတာသတိရပြီးတော့ဝမ်းသာနေတာပေါ့နော်ဝမ်းသာနေတော့ကုသိုလ်အပြန်ရတယ်စိတ်လည်းပြန်ကောင်းနေတော့လူပြီးတော့နောက်နှစ်မပြန်စိတ်ဆင်းရဲနေတော့သွားပါရှုံးပေါ်တာပေါ့ခလားအမြတ်မထွက်ဘူးအစိတ်ငကံဆိုတော့ဒီကောင်းရင်ကောင်းတဲ့ကောင်းတဲ့အတိုင်းသွားမကောင်းရင်မကောင်းတာကိုပြန်ပြီးတော့လိကျက်နေတာကောင်းရင်ကောင်းတဲ့ဥစ္စာလေးတွေပဲဒီလိုဒီခဏခဏလုံနေတယ်ဒါမှမဟုတ်လည်းခဏခဏမလုံနိုင်လည်းပဲခဏခဏသတိရပြီးတော့ဝမ်းသာဖြစ်နေဝမ်းသာနေနော်အဲ့ဒါအစိတ်ငကံပဲမပြတ်လေးလာအပ်တယ်လို့ဆိုတာပေါ့လုံနေကြဖြစ်တယ်ပေါ့ဒီအစိတ်ငကံကလည်းပဲတကယ်အားကိုးရတယ်ကောင်းတဲ့ဘက်မှာဆိုပေါ့လို့ဟုတ်လားဟုတ်လားမကောင်းတဲ့ဘက်မှာဆိုတော့ကိုဒုက္ခပြင်းပါပေါ့ကောင်းတဲ့ဘက်မှာဆိုရင်အာစိဏကံနဲ့အာကိုရတယ်ဘာလို့လဲဆိုရင်ဒီအာစိဏကံကပဲတောကြကြအာတဏကံဖြစ်နိုင်တယ်အာစိဏကံဘာကံဖြစ်နိုင်တယ်အအာာတတဏနကကံံအာတဏကံဖြစ်နိုင်တယ်ကဲအမြဲတမ်းကိုကဒီအလေအကျင့်အလေအကျင့်လုပ်တယ်အကျင့်ရနေတယ်အကျင့်ရနေအောင်လုပ်ထားတယ်အမြဲတမ်းလုပ်ထားတဲ့ခါကျတော့အကျင့်ပါနေတဲ့အတွက်ကြောင့်တေကံနေကြတော့သူကပြန်ပေါ်လာတာပဲလူဆိုတာသိရတယ်မလားကိုကြောင်တဲ့သူတွေကြည့်ပါလားကြောင်နေကြဥစ္စာပဲကြောင်ဟုတ်လားခါသွားထိုးလိုက်နော်အလေအကျင့်ရှိတာသူကြောင်အဲ့တော့တသက်လုံးကိုကအလေအကျင့်လုပ်တာလေတေကံနေကြရင်တော့ကိုကတသက်လုံးလုပ်တာလေအတွက်ကြောင်ဒီဥစ္စာလေးနဲ့ကိုကကိုထိန်းချုပ်သွားနိုင်ကောင်းတာဆိုရင်ပေါ့မကောင်းတာဆိုရင်တော့ကိုကဒီအရာကြီးပဲလုပ်လာတဲ့တေကံနေဒါကြီးပဲပြန်ချင်မှာပဲအဲ့တော့အာစိဏကံဒီပင်အာတဏကံဖြစ်နိုင်တယ်ဒါကြောင့်မို့အာတဏကံဆိုတာသိအားကိုးလို့ရတာမဟုတ်ဘူးအာစိဏကံကတော့တကယ့်အားကိုးရတယ်တချို့အရင်တော့ဒီဘာကျုပ်တဲ့ဒေါက်တာတိလာနန္ဒပါတော့အရင်ဘာကျုပ်ဆရာတော်ကြီးဒီဒေါက်တာနန္ဒမလာတို့ရဲ့ဆရာအရန်တော်တဲ့ဆရာတော်ကြီးဆရာတော်အဲဒီဆရာတော်ကြီးရဲ့သမီးတော်ကြီးဆိုရင်နေ့တိုင်းအဲကောင်းတာကိုကျူးကျူးဆန်းဆန်းလုပ်တာလေသူတို့ကချမ်းနဲ့ချမ်းသာတယ်မွေးကလေးမှလူချမ်းသာမျိုးတွေကနေပြီးတော့ချက်တာနေပြီးတော့ဒီပညာသင်တာတွေငယ်ငယ်ကမှအင်္ဂလိပ်စာဟုတ်တယ်နေအောင်တက်တာအဲဆရာတော်သူတို့ကချမ်းသာပြီးမှတော့မန္တလေးမြို့မှာတကယ့်ချမ်းသာပြီးမှကိုကြီးဝတ်တာဆရာတော်ကကျွန်တော်တို့လူလက်တန်းသားတွေမဟုတ်ဘူးတချို့ဆိုရင်ဆင်းရဲတဲ့အတန်းသားအတန်းကြီးလာတာဆရာတော်ကြီးတို့အကြတော့အဲ့လိုမဟုတ်ဘူးသူကမွေးကြရမှာသူကလူချမ်းသာမျိုးတွေမွေးရဟိုအရင်ဘာကျုပ်ဆရာတော်ကြီးလာဒေါက်တာဒီနန္ဒနာပြေုံလာကြားဘူးလားမသိဘူးရန်တော်တာနော်အဲဟုတ်ဒတီာနန်းဟုတ်မဟုတ်ဒါနန္ဒမလာရဲ့ဆရာတစ်ပါးရှိတယ်ဟုတ်သူတတို့အရင်ရသူတို့အရတင်ဲ့ပြည်ပြည်ဆိုင်ရာတင်ပါဒီစတ္တတန်ခါရနာမှာတိပိကဗိဒံတွေကိုခေါင်းဆောင်လို့ရေးသွားတဲ့ဆရာတော်ကြီးအရန်တော်တာမြန်မာနိုင်ငံမှာအဲ့လိုဆရာတော်မျိုးကနောက်လည်းမပေါ်တော့ဘူးအရှိရလဲသူ့အရှိရလဲမရှိခဲ့ဘူးဆရာတော်ကအင်္ဂလိပ်စာကိုအင်္ဂလိပ်ကိုငယ်ငယ်တည်းမှကျွမ်းတာသူကတက်တာမှဒီမန္တလေးမှာကနာမည်ကြီးပါစိန်ပေါ်လာအဲ့မှာသူကတက်တာအဲ့မှာတက်ပြီသူကသူ့ဖေကလည်းရမ်းချမ်းသာတာဒီမန္တလေးအတင်းပြည်ဝင်သားအတင်းဆိုတာသူတို့အရင်ကသူတို့ဖေကသူ့ဖေကအဲ့မှာဥက္ကရာသူတို့ကစပြီးတော့လောက်ကြတဲ့ဟာအဲ့ဆရာတော်ကြီးရဲ့အဖေတကာကြီးပေါ့နော်တကာကြီးကတော့အဲ့တကာကြီးကတော့သူတို့မှာစောင်းနေရမပူပန်တော့ဘူးသူကမျိုးနဲ့ယုံနဲ့ချမ်းသာတဲ့မျိုးဆရာတော်ကြီးကသူ့ဖေကတော့သူ့သားကိုပြောတာဆရာတော်သူ့ဖေကနေ့တိုင်းကြိုးကြိုးစားစားလုပ်တာသူတို့ကဘာသာရေးအရန်ကိုလည်းထောက်ပံ့ပေးသူသားသမီးအဖြစ်တော့ခရီးရန်အောင်ဖြစ်နိုင်တဲ့အချိန်တွေပါခရီးရန်ကျောင်းတွေမှာတက်ခဲ့တာဒါပေမဲ့တကယ်ကိုဒီဒေါက်တာသီလာနန္ဒအရန်တော်ဆရာတော်ကြီးတက္ကသတွေပါလေဆိုလည်းပဲသုံးလုံးမွေရေလို့နောက်ကုန်တတ်တာသူ့အဖေတကကြီးကတော့နေ့တိုင်းကြိုးကြိုးစားစားလုပ်တယ်တကကြီးကမနေ့3နာရီလို့ထားဖျားရှိခိုးပရိစိတ်မေတ္တာဖို့မေတ္တာဖို့လေဆိုလည်းပဲသူကကြောက်ကြနနာပို့တာလေဆရာတော်ကြီးရဲ့အဖေကတာမန်တစ်ခေါက်နှစ်ခေါက်ပို့တာမဟုတ်ဘူး
အဲ့ဆိုသူဆိုပါတော့သူကြီးညိုတဲ့ပုဂ္ဂိုလ်ဆိုရင်အဲစိတ်ထဲမှာသူကတွေးထားတယ်အဲ့ပုဂ္ဂိုလ်ပုံကြီးရောလူရောပေါ့လေ20 30လောက်အဲ့ဒါတယောက်ယောက်ကိုအကျဉ်း20 30လောက်သူကပို့တယ်ဒီရုပ်ပုံပေါ်အောင်သူကတွေးပြီးတော့ပို့တယ်ငါဝေဒါဝန်သူဘီယံကင်းပါတယ်အပြပြသာဟုတ်သူအဲ့ဒါစိတ်ဆင်းရဲကင်းပါတယ်အာဏိကောင်းသူကိုဆင်းရဲကင်းပါတယ်ဘီယဒနာပရိယရန်သူအကိုစိတ်နဲ့ပြချမ်းသာချမ်းသာလာမိမိကိုဆောင်ရမှာစီဆိုပြီးတော့အဲ့လိုချက်ကနနာပို့တာအဲ့တော့ဆက်တဲ့နဲ့သူ့ဘီယပြောတာရှင်ပြတယ်တပည့်တော်ကတော့အာစိနကံပဲအာကိုတယ်ပဲအာတနကံမရရဘူးတဲ့နော်ဒီတန်နေ့ဘယ်သူကကိုဒုက္ခလာပေးမှာမလဲအဲ့တော့အာတနကံကအာမကိုဘူးတဲ့အာစိနကံဝင်အာကိုတယ်အာစိနကံအရေးကြီးရပါတော့အာစိနကံအာတနကံလည်းဖြစ်နိုင်တယ်နော်ကိုပြောင်းနိုင်တယ်နောက်ပြီးတော့ဂတိမြဲတဲ့ကုသိုလ်ဆိုတာရှိသေးတယ်တရဏဂုံ၃ပါးဆောင်၍၅ဆောင်သီလမြဲနေစသည်တလဂါဆွမ်းပက္ခဆွမ်းနဲ့တင်ကန်းဝါဆိုမိခိုယံကြောင့်ကောင်းမှုရေကံအမြဲနေစနိဗ္ဗာန်ကြောင့်မကြအပင်မညှိတွယ်သည်မှတ်ဖွယ်သောတာပန်အလားတည်းဆိုတာအကျင့်ပုဂ္ဂိုလ်ဟာစွမ်းလူလေးရှိရဲ့နေ့စဉ်စွမ်းလောင်းတယ်ပေါ့လေတဘောကတော့စွမ်းတစ်စွမ်းလောင်းတယ်နှစ်စွမ်းလောင်းတယ်ဒါမှတန်ခါတန်းနေစွမ်းလူလေးရှိတယ်ကျောင်းလူပူတယ်ကျောင်းလူရင်လည်းသူကကုသိုလ်အများနဲ့ရအောင်နော်ဒီအိမ်မှာဘယ်သူနာနာဘောကုသိုလ်ရတယ်နောက်စာရေးလမ်းပဲချပြီးတော့လူလေးရှိတယ်စာရေးလမ်းပဲဆိုတာဒီဘာလဲတရင်ကျတော်တရင်လာတွေမှာလုပ်ပြီးချင်ရှေ့တော့ပေါ့နော်ခုကတော့တိမ်မလုပ်ကြတော့ပျောက်ကုန်ပါတော့အရှေ့ဆင်းလာတယ်စာရေးလမ်းပဲချပြီးတော့လူလေးရှိတယ်နောက်ဝါစုသင်္ကန်းလူလေးရှိတယ်အဲဒါရီကအမှန်ကတော့အာစိဏ္ဍဂန်တွေပဲအဲ့လိုအာစိဏ္ဍဂန်သာဝရကုသိုလ်အာစိဏ္ဍဂန်ရှိတဲ့ပုဂ္ဂိုလ်တွေလည်းပဲသောတာပန်လိုပဲသောတာပန်အပင်မကြသလိုသူတို့ကသောတာပန်အစ်စ်မဟုတ်ပင်ပဲလို့သောတာပန်လိုပဲနောက်ဘဝဂတိတည်ကြတယ်ကောင်းတဲ့ဂတိကောင်းရမွေရရောက်ကြလို့နော်အဒီတော့ဒီအာတဏကံနဲ့အာစိဏကံဒီနှစ်ခုအဲ့ဒါမှားနော်အာတဏကံနဲ့အာစိဏကံအာစိဏကံအာတဏကံဖြစ်နိုင်တယ်အာတဏကံနဲ့အာစိဏကံမှာဘယ်သူအကျိုးပေးမယ်ဆိုရင်တော့အာတဏကံအရင်ပေးမယ်အာနော်တဏကံအာတဏကံပြီးမှအာစိဏကံပေါ့ဒါမဲ့အာစိဏကံအာတဏကံဖြစ်သွားတယ်ဆိုတော့အာစိတစ်ခါလေတစ်ခါလေကြတော့အာစိဏကံနဲ့အာတဏကံအတူပဲလို့ဖြစ်နေနော်ဟုတ်လားသမချာအရှင်ဘုရားဥပမာမေအဲပြီးမစေးဥပမာနလာသုံးလဥပမာ brain tumor လို့ဖြစ်မှာတည်လို့ရှင်ကြတော့သူကမေ့နေဆိုတာအရှင်ဘုရားအဲ့ဒါကြတော့ဘယ်လိုကံအကျိုးပေးရလဲအရှင်ဘုရားမေ့နေတယ်ဆိုမှသူကတေကန်ကြီးတော့သူကနစိတ်ော်ကလေးတော့ဖြစ်သွားတာပဲသူကနော်စိတ်ဖြစ်နေတသာူသကူကတရတိမ်းမြန်မိတာရာတော်တော်ကြာပြီအရှင်ဘုရားသူကတော့နလာနိမ့်နသေူကတချော့ဖီြစ်သွားมาဖြစ်သွားมาပဲလေသူကတေကန်ကြီးမှာတော့ဖြစ်သွားมาပဲကိုမသိလိုက်လားရှိမှာသူကတော့နည်းနည်းဒီဝိဗုဒ္ဓအောက်ဝိဗုဒ္ဓတစ်ခုခုတော့ဖြစ်သွားมาပဲစိတ်ဖြစ်တာလည်းအယမ်းမြန်တာဟုတ်တယ်မလားသူဝိဗုဒ္ဓဝိဓိဖြစ်သွားတယ်ဆိုတော့ဘာကြတာမလို့စကန့်ကိုအဲတစ်စကန့်ကိုတသိန်းမှတစ်စိတ်လောက်ရှိမှာနော်ဖြစ်သွားနိုင်တာပဲတစ်ခုခုပေါ့နော်ဖြစ်သွားมาပဲ ဝိဗုဒ္ဓအောက်ဝိဗုဒ္ဓတစ်ခုခုတော့ဖြစ်သွားมาတတိမေ့တယ်တေကန်ကြီးကတော့တေကန်ကြီးကတော့စိတ်ကတော့ဖြစ်มาပဲဒီတခါလေးဟိုပြောမှာဆိုရင်ဖားလေးတကောင်ကားကျိတ်သွားတယ်ပေါ့နော်သူမှတွေးလိုက်တဲ့အချိန်မရှိတော့ဘူးလို့ထင်တာနော်အဲတခါလေးမှရှိသွားတာပဲစိတ်ဖြစ်တာရမ်းမြန်တာဖြစ်တော့ဖြစ်သွားမှာပဲနော်ဖြစ်တော့ဖြစ်သွားမှာတခါလေးမဖြစ်ပဲလေပဲနော်နောက်ကြတော့အဲ့ဒါထပ်တွေ့ရမှာကဲဖြစ်တော့ဖြစ်မှာပါနော်မဖြစ်ပဲနဲ့တော့မနေပါဘူးစိတ်ဖြစ်တာလည်းဘာမှကြာတာမဟုတ်တာအချိန်ကြီးအများကြီးယူနေပုံမှမလို့လားကဲတနောက်ကတယ်စ်ခတုော့ကတလော့ည်းကြားတာဟုတ်စမလားစူတီစိတ်မဖြစ်ဘဲနဲ့မတည်ဘူးလို့ပြောမတာဆပိါုရှင်တဗီျစာိတ်ကြတော့မတမဆိုင်စူတီစိတ်ကြတော့တိတ်ပြီးအဲ့ဒီဖြစ်တာမဟုတ်စူတီစိတ်ဆိုတာဒီဘဝင်စိတ်ပဲအိပ်ပျော်နေတဲ့အခါမှာနှင်းချာချာအိပ်ပျော်နေတဲ့အခါမှာဖြစ်တဲ့စိတ်ကပဲသူကစူတီအနေနဲ့သူကပြတ်တောက်သွားတာသူကစူတီလို့ခေါ်တာအဲ့တော့ဟုပြောတ်လို့ဒါသူပြောလို့ဒါမရဏတဏ္ဍဆိုပေါ့နဘော်ောတပဲလားတပဲလားပြောတာမိမလားဟိုလာရဂရိမမြင်မဲနဲ့သူမတည်ဘူးလို့ပြောတာအဲ့ဒါမဟုတ်အဲ့ဒါအတင်မရဏတဏ္ဍဆိုလို့ပြောတယ်တမေဂရဏဏိယမှတာဏ္ဍဆိုမရဏတဏ္ဍဝိသိပြောတာတင်ပဒါီကနေ့ကမှဝီတိဖြစ်တယ်ပေါ့နော်အဲ့ဒါပြောတာကဲမရဏတနာဝီတိနောက်နားမှာပါပါလိမ့်မယ်ကဲနောက်တစ်ခုကတော့ကတ္တတာကံနဲ့ဖြစ်မှာပဲနော်သူကဘယ်လောက်ပဲဖြစ်ဖြစ်အဲနောက်ဆုံးတစ်ခုကကတ္တတာကံကတ္တတာကံတော့ဂရုကအာတနာအာစိဏကံအခြေအနေတို့မရောက်တဲ့ဂရုကလည်းမဟုတ်ဘူးအာတနာလည်းမဟုတ်ဘူးအာစိဏလည်းမဟုတ်ဘူးအဲ့ဒီအခြေအနေတို့မရောက်တဲ့လည်းပဲဤဘဝ၌တာမန်ပြည့်သောကံများတဲ့အဲ့တော့လူတွေအမှတ်တမဲ့လုပ်တဲ့ကံတွေလည်းပဲရှိသေးတယ်။ဒါခါလေးကတော့အမှတ်တမဲ့ပဲလုပ်တာ။အဲ့ဒီဟာလေးကတခါလေးပြန်ပြီးတော့သတိရလာ။ပြန်ပြီးတော့တွေးမိတတ်တယ်နော်။အဲ့ဒါမျိုး
ကိုယ်ကရည်ရွယ်ချက်ရှိရှိလုပ်တာမဟုတ်ဘူးအဲ gain လေးတွေနောက်ပြီးတော့ရှေးရှေးဘဝကပြုတ်ရခဲ့တဲ့ gain များတဲ့နော်ရှေးရှေးဘဝကပါလေပြုတ်ရခဲ့တဲ့ပြ gain ရမခဲ့ျတားဲ့ကံများအမှတ်တမဲ့လုပ်ခဲ့တဲ့ gain လေးတွေဒါမှမဟုတ်လည်းရှေးဘဝကလုပ်ခဲ့တဲ့ gain လေးတွေအဲ့ဒီ gain လေးတွေကိုကျတော့ကတ္တတာ gain လို့ခေါ်တယ်ကတ္တတာဆိုတာပြုတ်အပ်သောကြောင့်လို့အဓိပ္ပာယ်ရှိတယ်ရည်ရွယ်ချက်ရှိလို့လုပ်ခဲ့တာမဟုတ်ဘူးအမှတ်တမဲ့လုပ်ခဲ့တာပြုတ်အပ်သောကြောင့်သူက gain လို့ခေါ်ထားတယ်အဲ့တော့ကတ္တတာ gain ဆိုတာပြုတ်လိုက်လို့လားပြုတ်လိုက်လို့သာသူကကံလို့ခေါ်တာဒါပေမဲ့သိမဟုတ်တော့ဘောလေရွေချက်ဘာမှ intention အများကြီးပါတာမဟုတ်ဘောလေကံမြုံမြလေးပဲအဂရုကကံလိုမျိုးအာတဏအာစိတ်နကံလိုမျိုးအစွမ်းမထက်ဘောလေတိုးတော့သူကလည်းပဲပြုတ်အပ်တာဖြစ်တဲ့အတွက်ကြောင့်မို့ကံလို့တော့ခေါ်ရတယ်တခါလေးမှဒီအဂရုကံမရှိဘူးအာတဏလည်းမရှိဘူးအာစိတ်နလည်းမရှိဘူးနဲ့အဲ့တော့ဒီခါလေးကတ္တတာကံလေးကလည်းပဲထပြီးတော့အကျိုးပေးတယ်တဲ့နော်ဟုတ်လားကတ္တတကအမှတ်တမဲ့လောက်တာလေးတခါလေးပြန်ပြန်ပေါ်လာတတ်တာတခါလေးမှာဟိုကတကားဆွဲပိတ်လိုက်တယ်အိမ်မြောင်လေးကအဲ့တကားကြားထဲထွက်လာတကားကြားထဲဝင်လိုက်တယ်ညက်ပြီးတော့ရွရွတိတ်သွားတဲ့ခါမှာကိုကတိလိုက်တယ်အဲ့ကျမှစိတ်မကောင်းဖြစ်ရအဲ့ဒါလေးကကိုကဘာမှမဟုတ်တာမဟုတ်ပဲနဲ့ခါလေးအဲ့ပြုတ်ရတော့ကြောင့်ပဲနော်ဒါလေးကိုပြန်တွေးမိရင်စိတ်ဆင်းရဲတယ်ဆိုရင်တော့ဒါတစ်မျိုးဖြစ်တစ်မျိုးမိပြောင်းသွားတယ်နော်ပြုတ်ရတဲ့အတွက်ကြောင့်လို့ခါကံလို့ခေါ်တာအဲ့ဒါဒီလိုကံလေးလည်းအများကြီးရှိတယ်အမှတ်တမဲ့လုံးမိတာလေးအများကြီးရှိတယ်ကောင်းတာဖြစ်ဖြစ်မကောင်းတာဖြစ်ဖြစ်ပေါ့ဟိုလည်းတခါလေးမှဟိုလမ်းမကူးနိုင်တဲ့အဖိုးကြီးဘွားကြီးကိုတွဲပြီးဟိုဘက်လမ်းကူးပေးလိုက်ကိုစိတ်ထဲမှာတော့အမှတ်တမဲ့ပဲဒါကောင်းတာဆိုတာတိတ်ပြီးတော့တွေးနေတာမဟုတ်ဘူးနော်ဟုတ်လားအမှတ်တမဲ့လုပ်ပေးလိုက်အဲ့ဒါလေးတွေကလည်းပဲဒီတေကန်နီးမှာအဲဒီလိုကန်လေးတွေနော်ကတ္တတာကန်အနေနဲ့ဖြစ်တတ်တယ်ကတ္တတာကန်လည်းတေကန်နီးမှာပြန်တွေးမိရင်လည်းဒါကောင်းတယ်ဆိုရင်လည်းကောင်းတာဖြစ်သွားနိုင်တာအဲနောက်ပြီးတော့ရှေးရှေးဘွားကပြုတ်ခဲ့တဲ့ကန်လေးရောပေါ့နော်ကောင်းပြီဒီကန်လေးမျိုးမှာ၄မျိုးစလုံးကိုကလုတ်ထားမိရင်ဘဲကံပို့ပြီးတော့ကျုပ်ဘဲကံအရင်ကျုပ်ပေးမလို့ဂရုကကံအအကျုပ်ပေးတမယ်ံဟုတ်ကလားဂရုကဂရုကကကံံအကျုပ်ပေးမယ်ဟုတ်လားဂရုကကံရှိနေလို့ကတော့ဘဲကံမှလာဖို့ယူမျိုးဖြတ်လို့မရအောင်အကယ်၍ဂရုကကံမရှိဘူးအဖေတတ်မေတတ်မရှိတာဘူးဆိုရင်ဟုတ်လားဘယ်သူကကျုပ်ပေးမလို့အာတဏကအာံတနော်ဏကံကျအဲပဟေုတ်ပြီးအဲ့တော့ဂရုကကံမှာအောက်သုံးခုပြုထားမယ်နော်အာတဏကံအကျုပ်ပေးမယ်အဲအာတဏကံမရှိဘူးအောက်နှစ်ခုပြုထားမယ်တယ်အာစိအနာစိေတ်နကကအံစနိာနကျုပ်ပကေးမယ်နော်အထက်သုံးခုဘာမှမရှိဘူးဆိုရင်တော့ဒီကတ္တတာကံအမှတ်တမဲ့လုံးမိကြတာလေးရတယ်ပဲဝင်ပြီးတော့အကျိုးပေးခြင်းပေးလိမ့်မယ်တဲ့နော်ဒီလိုအကျိုးပေးအလှဲ့ကြအားဖြင့်ကံလေးမျိုးရှိတယ်နော်လေးနီးလေးချက်ပြုလို့အဲလေးဆိုတာဂရုကပြောတာကြီးလေးတဲ့ကံနီးနီးမှပြုလို့တဲ့ကံအာအတဏာနလေးချက်ဆိုတာအမြဲမပြတ်ပြုတဲ့အာစိတ်နကံပြုလို့အဲပြုလို့အပ်တဲ့အတွက်ကြောင့်ကံလို့ခေါ်တယ်အဲသူကဘာမှ intention အများကြီးပါတာမဟုတ်ဘူးအကတ္တတာကံပေါ့အဲ့လိုကံလေးမျိုးရှိတယ်အဲ့တော့အာတဏကံနဲ့အာစိဏကံမှာမကျေနပ်စရာလေးမကျေနပ်စရာလေးတွေရှိတယ်ဟုတ်လားเนาะမကျေနပ်စရာလေးရှိတယ်ဒူးတွေမှလည်းအဲ့လိုပဲလေငါကတစ်ချောင်းလုံးကောင်းလာရင်ဒါနဲ့အခုတစ်ချက်လေးနဲ့မှငါ့ဘာလဲအဲမကောင်းစင်သွင်းလိုက်တယ်เนาะဆယ်ကကူညီပြီးတော့တစ်ခါလေးမကူညီမိတာနဲ့ပါလားရှိရောကကောင်းစအင်ဲ့ဒါမျတိုးဲ့เนาะအဲ့ဒါမျိုးလေးရှိရလေဟုတ်လားအဲ့ဒီမှာမကျေနပ်စရာလေးကိုကြည့်ရအာစိဏကံကတဘွားလုံးအတွက်အမြဲတမ်းဆိုပါတော့လေမပြက်ပြုတ်လောက်လာရတာအလေချင်းအကျင့်ဆွဲနေအောင်ကိုကလောက်လာခဲ့ရလေလာအထုတ်လာရတာအာတဏကံကနီးမပြုတ်လို့ပြီးတော့သူကအရင်ကျိုးပြီးသွားတယ်မခံချင်းစရာမကောင်းဘူးလားဟမ်မနေ့ဟုတ်ပါတယ်ဗျနော်ဥပမာဒီနေ့တိုင်းလုပ်ခဲ့တဲ့ဥစ္စာကြီးအာစိဏကံနဲ့နေ့တိုင်းလုပ်လာခဲ့ပြီးတော့မှဘာမှမဟုတ်တဲ့ဒီအာတဏကံလေးကမကောင်းတာကောင်းတာမကောင်းတာ ਨੇ ကိုဘက်ဘဝသွားပြီးတော့အကျိုးပေးသွားတယ်ဒါကိုအကျဉ်းခံနေမှာဘယ်လိုဥမာပြရလဲဆိုတော့နွားចောင်းသားဟာညနေပြန်လာတဲ့ခါကျတော့နွားတွေကိုဒီတင်းကုတ်ထဲပြန်သွင်းတဲ့ခါကျတော့ဟိုနွားတွေဝင်လာတယ်ဝင်လာတဲ့ခါမှာသွားတန်တဲ့နွားတွေမတန်တဲ့နွားတွေကဘယ်သူအရင်ဝင်ဟမ်တန်တဲ့တနန်ွတားဲ့ကြီးဝင်နေတန်တတဲ့ဲ့နွားတန်တဲ့နွားကိုအရင်ဝင်မယ်ဆိုရင်ကဲမတန်တဲ့နွားကခြံပေါက်ပါမှာနေရာရမှာဟုတ်မလားတယ်မဟုတ်တမယ်လမားကြခြံပေါက်ကသူကအထဲတကျမဝင်နိုင်ဘူးလေအထဲမှာတန်တဲ့နွားတွေအရင်ဝင်သွားပြီကဲဟုတ်ပြီအဲ့ဒီနောက်ဆုံးမှဝင်လာတဲ့နွားကြီးဟာသူကနအိုကြီးဖြစ်နေအောင်လို့နအိုကြီးဆိုပေမဲ့လို့လမ်းတော့ရှောက်နိုင်နေတယ်ပေါ့လေနော်မနဲ့တကားဖွင့်တဲ့ခါကျတော့သူကဒီတကားပေါက်မှာနေရာရမှာဘူးအဲ့မနဲ့တကားဖွင့်တဲ့ခါကျတော့ဘယ်သူယင်ထွက်အအိမ်ောနွင်ားဦကိုးတကတ်နနေေတရာတယ်ကြောသူင်ကဘာလဲသူအပေါက်မှာထိုင်နေအောင်နော်အဲ့တော့သူယင်ထွက်ရလိမ့်မယ်
ဘာဖြစ်လို့လဲဆိုတော့သူကတကပေါက်နဲ့နီးနေလို့တကပေါက်မှာထိုင်နေလို့အိုးတော့အိုးနေတာပဲတော်တော်လည်းပဲလုံးဝဒီလမ်းမလျှောက်နိုင်တာတော့မဟုတ်ဘူးပေါ့မလုံနိုင်မကိုင်းနိုင်အလုံးမလုံနိုင်တာမဟုတ်ဘူးပေါ့အဲ့သူကအရင်ထွက်ရမယ်တဲ့အာတဏကံနဲ့အာစိတ်ကံလည်းဒီတိုင်းပဲအာတဏကံကအားနေပြီမယ်လို့သူကစွတ်တေဖို့နော်တေတေတေကံကြီးနဲ့အတမကတ်နေတာတေကံကြီးတကပေါက်နဲ့နောက်ဟိုဘက်ဘွားနဲ့သူကအရန်ကတ်နေအားနေပြီမယ်လို့လေအဲ့လိုစုတေဖို့နေတဲ့အချိန်မှာပြုတ်လေကံဖြစ်တဲ့အတွက်ကြောင့်သူကအရင်အကျိုးပေးခွင့်ရသွားတာတဲ့နော်အာစိတ်ငကံတော့သူကအားကောင်းတာတော့မဟုတ်ဘူးဒီနှပြိုတွေတော့အားကောင်းတာတော့မဟုတ်အမှန်ပါလေသူကအပေါ့ဝါမှာတေကံဤနောက်ဘဝနဲ့နီးတဲ့ဒီအာတဏကံမှာတေကံဤစုတီကံဤမှာသူကကက်ပြီးတော့ဖြစ်တဲ့အတွက်ကြောင့်နီးကက်နေတဲ့အတွက်ကြောင့်မလို့သူက position ကွာသွားတဲ့တဘောနော်အဲ့ဒါကျန်းကံမှာပြရဥ်မှာနော်အဲသဘောကြဟမ်ကြပါဒကြပါီပြပကါနဗီးျမှာာအဲ့လိုပေါ့နော်သူကြိုးပေးတာအကယ်၍ဘဝတစ်ခုလုံးမှာအာစိတ်ငကံအကုသိုလ်တွေအများကြီးလှုပ်လာခဲ့ပြီးမှာအကုသိုလ်တွေအလေးကျင့်နဲ့လှုပ်လာခဲ့ပြီးမှာအာတဏကံကုသိုလ်လေးလှုပ်လိုက်လို့ကောင်းတဲ့ဘဝရောက်တယ်ဆိုပေမဲ့လို့အဲသူကဟိုမှာကြာရှည်နေမှာမဟုတ်ဘူးသူလှုပ်ခဲ့တဲ့အကုသိုလ်ကံတွေကသူကဒီဥပဃာတကဥပပီလကဥပဃာတကအနေနဲ့သူကလိုက်နေပါပဲအဲ့မှာသူကကြာရှည်မနေအောင်အကျိုးပေးမတန်အောင်အကျိုးပေးပြတ်တောက်သွားအောင်လိုက်နေမှာပဲเนาะအဲခဏနေပြီးဒီအာဟုတုကံအကျိုးခံရမှာတို့တော့ချက်ချင်းရတော့ဖြင့်ဒီအာတဏကံကြောင့်ပါလေဟိုမကောင်းတာတသက်လုံးလုပ်ခဲ့ပြီမလို့အာတဏကံကောင်းတာလေးကြောင့်ပါလေကောင်းရာမွန်ရာကောင်းရာဘဝเนาะကောင်းရာဖြစ်စေမကောင်းရာဖြစ်စေမကောင်းတာလုပ်ခဲ့ရင်လည်းမကောင်းတဲ့အာတဏကံဆိုလည်းမကောင်းရာပေါ့ကောင်းတာကောင်းတဲ့အာတဏကံကောင်းရာပေါ့အဲ့ဒီအာတဏကံကုတုအာဟုတုကိုလိုက်ဘုဘဘဝရောက်သွားမယ်ခုနနှစ်အိုကြီးလိုပဲသူကအင်အားနည်းတယ်နောက်မှဝင်လာတယ်ဆိုပေမဲ့လို့ဟုတ်လားတေဂန်ဒီကတ်လုံတယ်ဆိုမှလည်း तू ကတက်စုတွေပေါ်နေ तू ကနီးနေနောက်ဘဝနီးနေနော်အကယ်၍များအဲ့ဒီနှအိုကြီးကမထနိုင်အောင်အဲခြေထောက်တွေကမထနိုင်အောင်ချို့တဲ့နေတဲ့ငွားဆိုရင်တော့မတက်နိုင်ပါဘူးလေ तू ထွက်နိုင်မှာမဟုတ်ဘူးထို့တူပဲအာတဏကံကလည်းပဲဒီဘေးကလူကဘလောက်ပဲလုံပြီးလုံပြီးအဲဘေးကလူကဘလောက်ကုညင်ကုညင်တရားတရားတွေဘလောက်ပဲပြောပြီးပြောပြီးအဲ तू ငယ်တော့လောက်ခဲ့တဲ့ကောင်းမှုကုသိုလ်လေးမျိုးဘလောက်ပဲပြောပြီးပြောပြီးနော်ကိုယ်ရဲ့စိတ်ကဒီမကောင်းတဲ့ဘက်ကိုပဲတန်းနေတယ်ဆိုရင်ဟာလားတေကန်ဒီအဲတေကန်ဒီပုဂ္ဂိုလ်ကမကောင်းတဲ့ဘက်ကိုပဲတန်းနေတယ်ဆိုရင်အသူ့ရဲ့စိတ်ရည်ဆုံးမှုကလည်းမပြုတ်နိုင်ဘူးကောင်းတဲ့ဘက်အတော့အာတဏကံလည်းပဲအားရှိတဲ့ကံမှဖြစ်မှာနော်ဖြစ်မှာတမအဲလိုဒီအားကိုကအာတဏကံနဲ့လုပ်ပြီးတယ်ဒါပေမဲ့ကိုက addition မလုပ်နိုင်ဘူးဒီဘက်ကိုရည်ဆုံးမှုမလုပ်နိုင်ဆိုရင်ဟုတ်လားဒီအာတဏကံဖြစ်လာမှာမဟုတ်ဘူးအဲလိုမဖြစ်ဘူးဆိုရင်တော့သူအကျိုးပေးခွင့်ရမှာမဟုတ်ဘူးလေအာစိနကသွားပြီးအကျိုးပေးလိုက်အဲ့လိုအကျိုးပေးအလှည့်အစင်အားဖြင့်ကံ၄မျိုးရှိတယ်နော်အဲ့တော့ကရုကအာတနာကရုကအာစိနကတတကကတတတာအဲဒီလားစတုကအာပါကကလာစတုကအကျိုးပေးရကာလနဲ့ဆက်၍ကံနေပါတယ်ဒါအချင်းမှလည်းပါခဲ့ပြီနော်ပါကကလာစတုကဒီမှာတော့နည်းနည်းကာလလေးထည့်ပေးလိုက်တာပေါ့နော်တဘောလို့မဟုတ်ဘူးတော့ပြီးခဲ့တာဟာအလှဲ့ချိန်ပေါ့အလှဲ့ကြဘယ်ဘယ်ကအရင်အလှဲ့ကြမလဲပေါ့အဲဒီဒါကကျတော့အကျိုးပေးရကာလဘယ်ဘဝမှာအကျိုးပေးမလဲဟုတ်လားဘယ်ကာလဘယ်အချိန်ဘယ်ဘဝမှာအကျိုးပေးတယ်ပေါ့လေအဲ့လိုအကျိုးပေးရကာလအစဉ်အပြည့်ခွဲမဲ့ဆိုရင်လည်းပဲကံဟာ၄မျိုးရှိပဲကောင်းပြီနံပါတ်1ကဒိဋ္ဌဓမ္မဝေဒနိယဒါတို့တည်းကြားဦးနေပါလေဒိဋ္ဌဓမ္မဝေဒနိယဒေတာမှာအကျိုးပေးမယ်ဟုတ်လားချက်ချင်းအကျိုးပေးမယ်လို့နော်ကြားဘူးနေတာအဲဒေတာဓမ္မဆိုတာကယခုဘဝလို့ဆိုလို့နော်ဘုဘဝဝေဒနိယဆိုတာခံစားအပ်တယ်ယခုဘဝခံစားအပ်တယ်လို့ဆိုအဲ့တော့ဒီဘဝမှာပဲအကျိုးခံစားရမယ့်ကံမျိုးကိုဒေတာဓမ္မဝေဒနိယကံလို့ခေါ်တယ်မြန်မာလိုကတော့မျက်မှောက်ပစ္စုပန်ဘဝ၌အကျိုးပေးအပ်သောအကျိုးပေးသောကံအဲဒါကြောင့်မို့ပြောလို့ရှိတယ်ဟေးဒိဋ္ဌာမအကျိုးပေးသောမယ်နော်ချက်ချင်းကျိုးပေးတာပဲနော်ကျိုးပေးတာဟိုဝတ်မကူဟိုဘာလဲဟုတ်စလားဘွားမကူဟေးဆိုပြီးတော့ပြောနေကြတာကောင်းတာဖြစ်စေမကောင်းတာဖြစ်စေလုပ်တဲ့ကံတွေထဲမှာဒီဘဝမှာတဲ့အကျိုးပေးနိုင်တဲ့ကံတွေလည်းပဲအများကြီးရှိတယ်အများကြီးပါတယ်ဗောသူတို့နေ့စဉ်လုပ်တဲ့တဘဝလုံးလုပ်ခဲ့တဲ့ကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်အဲ့ကံတွေထဲမှာဒီဘဝအကျိုးပေးနိုင်တဲ့ condition ဆောင်ရင်အကျိုးပေးနိုင်တဲ့ကံတွေအများကြီးပါတယ်မပေးဘူးဆိုတာက condition မဆုံးလို့ဘောတဘောတော့ဟုတ်လားကံဆိုတာနောက်ဘဝမှာအကျိုးပေးတာမဟုတ်ဘူးဒီဘဝမှာလည်းပဲအခြေအနေဆုံးရင်အကြောင်းဆုံးရင်အကြောင်းတစ်ခုတည်းသူကတော့အကြောင်းတစ်ခုပေါ့လေ
တခြားပေါင်းစုံတဲ့အကြောင်းတွေဆိုရင်ပေးနိုင်တာတွေအများကြီးရှိတယ်အဲ့ဒီလိုဒီပစ္စုပန်ဘဝမှာပဲအကျိုးပေးနိုင်တဲ့ gain မျိုးကို data ဓမ္မဝေဒနိယ gain လို့ခေါ်တယ်အဲ့ဒီ data ဓမ္မဝေဒနိယ gain ဟာဇော9ချက်တည်းကဘယ်စေတနာလဲဆိုရင်ပထမဇောစေတနာတဲ့ဘယ်စေတနာတော့ပထမပထဇမောဇစေောတစေနတာနာပထမဇောသစေူတဝနီာထီတွေမှာဇော9ချက်လို့ကြကြမလားဟင်ကြကကြြပါကြကဲဟုတ်ပြီအဲ့တော့ဇော9ချက်တည်းကဘယ်ဇောဟာဒိဋ္ဌဓမ္မဝေဒနိယ gain ဆိုတာဘယ်ဇောတော့ဆိုပပထထမမဇဇောောစေတတဲ့နာနော်ပထမဇောစေတနာ gain ဆိုတာစေတနာလေကာမဝဆရဇောတွေဟာ normally 9ချက်ဖြစ်တယ်9ချက်ဇောတယ်ပေါ့အဲ့ဒီ9ချက်အနက်ကပထမဇောစေတနာဒီဒိဋ္ဌဓမ္မဝေဒနိယ gain ဒီဘဝမှာအကျိုးပေးတယ်ဟိချက်ချင်းကျိုးပေးတယ်ဟိဆိုရင်ဒါပဲစေတနာပေးတာပထမဇပောထစမေဇတောနစာေတဟောနစာေတနာပထမဇောစေတနာဖပေးြတစ်าဒါကြောင့်မို့ပထမဇောစေတနာကဒီဘဝမှာအကျိုးပေးမယ်ဒါလည်းပဲ condition တွေညီညွတ်မှာပေါ့နော်သူကြီးပဲပေးတာမဟုတ်ဘူးပထမဇောစေတနာအတိုင်းကဒီဘဝအကျိုးပေးတာမဟုတ်ဘူးပထမဇောစေတနာမှာလည်းအမျိုးမျိုးတွေရှိတယ်သူ့ရဲ့အင်္ဂါတွေညီညွတ်လာရင်ပေါ့လေအဲအမှားတော့ခိတ္တဣဇ္ဇာတရားတံ္ဍရာလို့ခေါ်တယ်ခိတ္တဣဇ္ဇာတရားတံ္ဍရာလေကိုကဟိုတခုခုစိုက်တယ်ပေါ့လေလေရလည်းကောင်းတယ်လေမြေလည်းကောင်းတယ်နော်ပြီးနံလည်းအောင်တယ်ပြီးနံလည်းကောင်းတယ်ဆိုရင်ဟိုမျိုးစရလည်းကောင်းတယ်ဆိုရင်ရေလဲရမယ်အမှားတော့ဇာတိဥတုလည်းပဲဆင်ပြေမယ်ဟုတ်လားဒါမှတော့ကိုကဖြစ်မှာလေတင်းနံထွက်တင်းနံထွက်လို့ကောင်းပါပဲအကိုကမျိုးစရတော့ကောင်းပါရဲ့နော်လေရမကောင်းဆိုရင်ဇာတိဥတုလည်းမကောင်းရေလည်းမရဘူးဆိုတော့ပြန်မှာပေါ့လေအဲ့ပထမဇောကသွားအောင်ပါပဲလေဟုတ်လားနောက်ဆုံးမှာအဟောဒီလိုပါနေအဟောဒီဖြစ်သွားတာဒါဟုတ်လားသူတို့ဘဝမှာလုပ်ခဲ့တဲ့ကုသိုလ်တွေအများကြီးပဲလူတာတန်းတာတွေအများကြီးပဲအဲ့မှာတရမဇောပထမဇောအများရန်ပါတယ်ဒါပေမဲ့အဲ့ဒီပထမဇောကသူ့ဟာမျိုးစေ့ကောင်းရင်တော့မှဒီလယ်မြေကအလူခံပုဂ္ဂိုလ်ကလယ်မြေမကောင်းတာလည်းဖြစ်နိုင်တယ်နောက်ဇာတိဥဒ္ဓဟာလေနောက်မှာရရေေဥဒုဟုတ်လားဇာတိဥဒ္ဓရေတော့မရအောင်ဆိုရင်လည်း condition မစုံဆိုသူပေးမှာမဟုတ်ဘူးနော်ငါတို့မှာကုသိုလ်တွေလုပ်ထားတာအများကြီးပဲချက်ချင်းလည်းကျိုးမပေးဘူးလို့အဲ့လိုအတန်တရားဖြစ်တယ်တချို့ကအတန်တရားဖြစ်တယ်မပေးဘူးဆိုတာကိုယ့်ရဲ့ဒီတခါလေးမှာကိုယ့်ရဲ့ဒီမျိုးစေ့ကမကောင်းတာလည်းဖြစ်နိုင်တယ်လယ်မြေကတော့ကောင်းတယ်ဟုတ်လားလူခံပုဂ္ဂိုလ်ကတော့ကောင်းပါရဲ့ကိုယ်ကစေတနာဟုတ်လားစေတနာမကောင်းစေတနာမတန့်ဒါမှမဟုတ်လည်းပစ္စည်းဝတ္ထုကမတန့်အဲ့လိုမျိုးရှိတတ်တယ်လေအဲ့တော့ဒီမျိုးစေ့ဘက်ကမကောင်းဆိုရာသီဝတ္ထုကလည်းမမှန်ဘူးရေကလည်းမရအောင်ဆိုရင်ပြန်တယ်ကျိုးမဖပေြးစ်နိုတင်ယ်ဘူးဟုတ်လားသူမဖဖြြစ်စ်တော့နိုင်ဘူးเนาะကျိုးပေးရနေတော့เนาะမဖြစ်နိုင်တော့အဲ့တော့အဟောဒီဖြစ်သွားတတ်တာဒါမို့ဒီပထမဇောကဒီဘဝမှာချက်ချင်းကျိုးပေးရဆိုတာသူတို့မရှိတလို့ကိုဖြစ်နေတယ်အဲ့ဒါပါလို့လဲဒီခိတ္တတို့အင်္ဇာတရားတို့ญาတိဥဒ္ဓတို့ဟုတ်လားနောက်ဒီရေတို့เนาะဒီအကြောင်း30အကြောင်း4ချက်လုံးစုံပါဒီအသေးပြန်ကတင်းနှုံထွက်နှုံကောင်းတယ်လို့ပဲအဲ့တော့ခိတ္တအင်္ဇာတရားနံပါတ်တဖက်ပုဂ္ဂိုလ်ကအကြောင်းထောက်ပံ့လည်းကောင်းအောင်မယ်အလူခံပုဂ္ဂိုလ်ရဲ့အကြောင်းထောက်ပံ့လည်းကောင်းအောင်ဒါမို့လည်းပဲကိုယ်ကတက်လိုက်တဲ့ပုဂ္ဂိုလ်ကရဟန္တာဖြစ်ရမယ်ဟုတ်လားအမိဖဖြစ်နေရမယ်ဒါဆိုရင်ချက်ချင်းကျိုးပေးနိုင်တယ်တော့ကိုယ်တက်လိုက်တဲ့ပုဂ္ဂိုလ်တဖက်ပုဂ္ဂိုလ်ကိုလှူလိုက်တဲ့ပုဂ္ဂိုလ်ကိုလှုပ်လိုက်ကိုမဟုတ်တာလှုပ်လိုက်တဲ့ပုဂ္ဂိုလ်ကအကြောင်းထောက်ပံ့လည်းကောင်းမယ်အကြောင်းထောက်ပံ့လည်းပဲအင်းအားကောင်းမယ်ကိုယ့်ဘက်ကလည်းပဲအကြောင်းအားကောင်းနေဆိုရင်ဒိဋ္ဌဓမ္မအကျိုးပေးတာတွေရှိတတ်တယ်အခြေအနေတွေစုံလာတော့ပေါ့ဆိုတော့ရှင်မာကတ္တဝကိုဆွမ်းလူလိုက်တဲ့အတွက်ကြောင့်မို့ချက်ချင်းတခါတည်းလူချမ်းသာဖြစ်သွားလဲဆိုတာရှင်မာကတ္တဝဘက်ကရဟန္တာလည်းဖြစ်တယ်။နောက်ဓိရောဓသမဘက်ဆို9ရက်လုံးဘာမှမစားရဘူး။ဓိရောဓသမဘက်ကထပြီးစဆွမ်းစားဖို့လိုအပ်နေရလည်းပဲဖြစ်တယ်။အလူရှင်ဘက်ကကြတော့ဓမ္မိယလက်တာပစ္စည်းလည်းပဲတန်တယ်။နောက်စေတနာလည်းပဲအယံကိုထပ်တန်တယ်။ဒါကြောင့်မို့ဒီလို condition တွေစုံရင်ဒိဋ္ဌဓမ္မအကျိုးထပေးဒါဘယ်စေတနာပေးတာလဲ။ပထမဇောစေတနာပေးတာသောဟုတ်လားသောစေတနာအဲဟုတ်ပြီတော့မှတ်ထားဒိဋ္ဌဓမ္မအကျိုးပေးတာနီဇောကုဏချက်တရားပဲဆိုတော့သောစေတနအဲပထာမပဇောထစေတမနာဘဝမှာပထမဇောကြီးအများကြီးဖြစ်ခဲ့တာပဲလीဒါပေမဲ့အဲ condition စုံတဲ့ပထမဇောကထားအကျိုးပေးတာနော်အံဘယ်မှာမစုံဘူး condition နဲ့ဒီဘဝမှာလုံးတည်းများပထမဇောကြီးအကျိုးပေးတခုမှအကျိုးပေးဆိုရင်အဲ့ဒါပါဟောသည့်ဖြစ်သွားတာသော condition တမိစုံဘူးဟိုနောက်ဆုံးကဖြစ်သွားတာနော်ဒိတ်လုံသွား expand ဖြစ်သွားတယ်ပရမဇောရအစ္စပိုင်းဖြစ်သွားပါတော့နော်။အဲနံပါတ်1ကဥပပစ္စဝေဒနိယကံအားလုံဥပပးဥစ္စပဝေဒပနာစ္စကံဝေဒနိယကံယကံ
ဲဟုတ်ဥပပိစ္ဆာဆိုတာဒုတိယဘဝလို့ခေါ်တယ်အားလုံးဒုတိယဘဒုတိယဝဘဝအဲဒုတိယဘဝဒုတိယဘဝဆိုတာဒီဘဝကပထမဘဝလို့ခေါ်တယ်ဒီဘဝစမယ်1နော်အဒီဘဝသေပြီးနောက်ဘဝကိုဘာလို့ခေါ်မလဲဒုတိတယိယဘဘဝဝအဲဒုတိယဘဝပေါ့အဲ့တော့ဒီဘဝပထမဘဝလို့ခေါ်တော့လာမယ့်ဘဝပေါ့လေဒုတိယဘဝဆိုတာအဲ့ဒီဘဝဒီအဲ့ဒီဘဝကိုဒုတိယဘဝလို့ခေါ်တယ်အဲ့ဒီနောက်အဲဒုတိယဘဝ၌ဒီဘဝနောက်ပေါ့ဒုတိယဘဝ၌အကျိုးပေးမဲ့ကံမျိုးကိုဥပပိစ္ဆဝေဒနီယကံလို့ခေါ်တယ်အဲ့ဒါဘယ်စေတနာလုံးဆိုရင်တတ္တမဇောစေတနာတဲ့နော်ဥပပိစ္ဆဝေဒနီယကံဘယ်စေတနာတော့တတ္တမဇောစေတနာလေဟုတ်ပြီဇောခုနှစ်ချက်တည်းကနောက်ဆုံးဇောပဲနော်သူတို့လုပ်ခဲ့တဲ့ကံတွေအခုသူအခုသူတွေကံတွေထဲမှာဇောခုနှစ်ချက်ဖြစ်တယ်အဲ့နောက်ဆုံးဇောကဒုတိယဘဝမှာအကျိုးပေးတယ်ဟဲ့ဆိုရင်ဘယ်ဇောပေးလဲနောက်ဆုံးတတ္တမဇောကပေးတာနောက်ဆုံးဇောတော့ तू ကအားရှိဆုံးပဲနော်အားရှိဆုံးပဲ तू ကနောက်ဆုံးဖြစ်တဲ့အကြောင်း तू ရှိမှာပဲနဲ့တော့ तू နဲ့ဒီဇက်တူတဲ့မျိုးတူတဲ့ဇောတွေရှိမနေဘူးလားရှိနေပါရှိတော့ပဲရှိပါတယ်ဗျာရှိ तू ရှိမှာလေပထမဇောဒုတိယဇောတတိယဇောသုတ္တဇော6ခုတောင်ရှိနေသွားနော်ကဲ तू ရဲ့အမျိုးတူတဲ့ဇောတွေ6ပန်ပေးတာတဲ့ခါကျတော့ तू ကအားရှိတာနော်အားရှိရဲ့အားရှိတယ်အားရှိဆုံးဇော तू ကအားရှိတဲ့ခါကျတော့ဒုတိယဘဝမှာသွားပြီးတော့အကျိုးပေးမယ်ဥပပစ္စာဝေဒနီယကံပထမဇောကြတော့ तू ရှိမှာဇောမဟုတ်ဘူး तू ရှိရဦးတော်ကြီးဘယ်မှာသောရှေ့ပါဘုထောဘုထောဆိုတော့ကဲဇောနဲ့ဘုထောနဲ့ဆိုတာဇက်မတူဘာမတူတော့ဇက်မတူပါဘုရားဇက်မတူဇက်မတူတော့ကုညီခံရတဲ့နေရာမှာအာမကောင်းဘူးဇောချင်းချင်းဇောတစ်ခုကဇောတစ်ခုအာပြီးအာပြီးသွားတဲ့ခါကျတော့သူတို့ကသဘောတူချင်းအာတေဝနပစ္စည်းရဲ့အထောက်ခံရတဲ့ခါကျတော့ကုညီတို့ဒီသဘောတူတဲ့ပုဂ္ဂိုလ်အကိုဒီကိုအာပြီးချင်တဲ့ပုဂ္ဂိုလ်ကအာပြီးရယ်ကုညီတယ်ဆိုတော့ပို့ပြီးတော့အာကောင်းသွားစာစကားပဋ္ဌာန်းစကားနဲ့ပြောရင်အာတေဝနပစ္စည်းရတယ်လို့ခေါ်တယ်။အာတေဝနပစ္စည်းရတယ်အာတေဝနဆိုတာဇက်တူရတယ်။ကုသိုလ်ကုသိုလ်ဇောဇောဆိုဇောချောကုသိုလ်အကုသိုလ်အကုသိုလ်ဇောကိရိယာကိရိယာဇောအာတေဝနပစ္စည်းရတဲ့အတွက်ကြောင့်ဘုပထမဇောကဒုတိယဇောကိုအားပေးလိုက်တော့ဇောနှစ်ခုပြတ်သွားတယ်။သူတို့နှစ်ခုပေါင်းပြီးတော့တတိယဇောကိုအားပေးတယ်ဟုတ်လား။သုံးခုပေါင်းပြီးတော့သရုပ်တာဇောအားပေးတယ်သရုပ်တာဇောတော့တပြည့်ပြည့်နဲ့တစင့်စင့်နဲ့သူကအားကောင်းသွားတဲ့ခါကျတော့တတိယဇောကအားကောင်းဆုံးဖြစ်နေတယ်အဲ့လိုအားကောင်းဆုံးဖြစ်တဲ့အတွက်ကြောင့်မို့ဒုတိယဘဝဒီဘဝတစ်ခုခြားနားသွားအောင်သူကဘဝကြီးကိုပြောင်းလဲသွားနိုင်အောင်သူကအကျိုးပေးတယ်။ဒါမဲ့အခြားမဲ့ဒီဘဝဒုတိယဘဝအခြားမဲ့လာလတ်တဲ့ဘဝမှာသွားအကျိုးပေးတယ်။အဲ့ဒီဒီဆိုတော့ဒီဟိုစဉ်းစားကြည့်ပေါ့။ပရမဇောစေတနာကဒီဘဝအကျိုးပေးတယ်မျက်မှောက်ဘဝအကျိုးနဲ့တတ္တမဇောစေတနာအကျိုးပေးတယ်ဒုတိယဘဝအကျိုးပေးဟာကဟိုပို့ပြီးကြည့်ကြမလဲစဉ်းစားကြည့်ဒုတိယဘဝပို့ပြီးကြည့်ကြတယ်သူတို့ကဒီဒေတာဓမ္မပေးတယ်ဆိုရင်သူကကြည့်ကြတယ်လို့ထင်နေတာเนาะကဲပထမဘဝဒီဘဝမှာအကျိုးပေးတယ်ဆိုပါတော့အကိုင်းဝဲနေတဲ့ကောင်ချက်ချင်းတတိဖြစ်သွားတယ်ကဲဒုတိယဘဝကျတော့ဒီဘဝကလူဘဝကနေပြီးတော့ကဲနောက်ဘဝနက်ဖြစ်သွားတယ်ကဲအဲ့ဒါဘယ်ဟာအကျိုးကြည့်မလို့ဒုတိယဘဝရဘဝဒုတိယဘဝဒီဘဝသူမြောက်တက်လို့သူမြောက်တက်လို့ခုပြန်သေးသွားတယ်။ဟောဒိဋ္ဌဓမ္မကြိုးပေး။ဟောတက်တယ်မစောကြတော့ဘယ်နေတော့ခွေးဘဝသွားပို့လိုက်တယ်ကဲ။ဘယ်ကပို့ပြီးတော့စိုးလဲ။နော်။နောက်ဘဝသွားစိုးတာပေါ့နော်။တက်တယ်မစောကစိုးတာ။ဒါမှမဟုတ်ပြောတာတက်တယ်မစောအာကောင်းလို့ပြောတယ်။အဲ့တော့ဒီကိုငွေးနေရကောင်ကတရေဖြစ်သွားတယ်။ချက်ချင်းတရေဖြစ်သွားတာဟာ။နက်ဖြစ်သွားတာနဲ့ဆိုင်ဘာမှမပြောပါတော့ဘူး။ခွေးလေးကစားကြရရသွားတာလည်းစားနေ။နောက်ဘဝလူရသွားတယ်လူဖြစ်လူဘဝဖြစ်သွားတာလည်းစားနေပါ့။အားမမပြောပါတော့ဘူး။ဟင်။ဒီဘဝမှာစားကြရလေးရပါတယ်။ဒေတာဓမ္မစားကြရလေးရတာလည်းစား။နောက်ဘဝလူဖြစ်တယ်လက်ဖြစ်တယ်ဆိုရင်ဒီခွေးလေးကပါအဆင့်တန်းအများကြီးกว่าသွားတာ။ဟုတ်လား။အဲ့တော့လူဘဝချမ်းသာတယ်ဆိုတာလက်ဘဝချမ်းသာတယ်ဆိုရင်ဘာမှမပြောပါတော့ဘူး။ဒီဘဝလူဘဝအချင်းချင်းကြိုးပြီးတော့တရေဖြစ်သွားတယ်။အဲနောက်ဘဝလက်ဖြစ်သွားတယ်ဆိုရင်လက်ဖြစ်သွားတာနော်ကြီးကျယ်တာပေါ့။အဲတော့တော့လူရအခုချက်ချင်းရတာကိုပဲတို့လိုချင်အောင်နော်အဲဒါကြောင့်မို့အမှန်တိုင်းပြောရင်ဒိဋ္ဌဓမ္မအကျိုးဆိုတာတိတ်ဟုတ်တဲ့အကျိုးမဟုတ်ဘူးဒီဇောခုနှစ်ချက်ထဲမှာတို့အញ្ញံဆုံးပဲဒါပေမဲ့လို့လောကအနေနဲ့ကြည့်ရမယ်ဆိုရင်တော့တကယ်ကြီးဒီဟိုအရှင်လက်လက်ကြီးပေါ့နော်ရတာဖြစ်တဲ့ခါကျတော့တကယ်ကြီးကျယ်တယ်လို့ထင်ရတယ်ဗောလေဒိဋ္ဌဓမ္မအကျိုးကလူစင်းရအနေချက်ချင်းလူချမ်းသာဖြစ်သွားတာဆိုတာကြီးကျယ်လို့ထင်တာပေါ့နော်တကယ်တော့အဲ့ဒီဘဝချမ်းသာသွားတယ်ဆိုင်နောက်ဘဝနှက်ဖြစ်သွားတာပို့ပြီးတော့ကြည့်ကြည့်ဒါပါတော့ဥပပိစ္ဆဝေဒနီယဆိုတာ
နောက်ဘဝဒီဘဝနောက်ဘဝပေါ့နောက်ဘဝဒုတိယဘဝလို့ခေါ်တယ်အဲ့ဒီဒုတိယဘဝမှာအချိုးပေးမြကံတဲ့တတ္တမဇောစေရနာအဲ့နံပါတ်3ကဘာတော့ပရာပအရပိရယာပပရရိိယယဝေဒနိယကံဘယ်ဟုတ်ပြီသုံးဖို့လည်းပဲတချို့ဆရာတော်တွေကတော့အပရာပရိယယဝေဒနိယကံဒီလိုလည်းပဲခေါ်တယ်ထားပါတော့ပရာပရိယအဲ့မဲ့တော့တော့ဘူးသူကတော့တတိယဘဝမှာစ၍နိဗ္ဗာန်ရသည့်တန်ကိုအကျိုးပေးရကံတယ်အစောအားပထမဇောတိဒီဘဝတတိယဇောကဒုတိယနောက်ဘဝဟုတ်ဒလုာတိယဘဝအပရာပရိယကျတော့တတိယဘဝမှာစ၍နောက်ဘဝရဲ့နောက်ထပ်ဘဝပါနော်တတိယဘဝမှာစ၍နော်နိဗ္ဗာန်ရမရမချင်းတဲ့အဝေးပေါ့နော်သူကအကျိုးပေးမှာသူကအရှိဆုံးပဲအဲ့အပရာပရိယတတိယဘဝမှာစ၍နိဗ္ဗာန်ရသည့်တန်ကိုအကျိုးပေးတော်ကံတယ်အကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်နော်ကျအဲ့တော့ဘယ်စေတနာတွေတုံးဆိုတော့အလဲဆုံးငါးချက်တဲ့အော်ဘယ်ကစမလဲဒုတိယဇောကစပါလို့စကန့်ဇောကစပါနော်ဒုတိယဇောတတိယဇောသတုတ္တဇောပစ္စမဇောသတ္တမဇောပစ္စမဇောသတ္တမဇောအဲဟုတ်ပြီအဲ့ဒီအလဲဆုံးငါးချက်စီမှာတော့တဲ့တတိယဘဝကစတယ်အဲအဲ့တော့ဒီဘဝကပထမဘဝနောက်ဘဝဒုတိယဘဝဆိုတော့အဲ့ဒီနောက်တတ်တဲ့ဟိုဘက်ဘဝပေါ့နော်တတိယဘဝအဲ့ဒီဘဝကစပြီးတော့ဘယ်ထိအောင်နိဗ္ဗာန်မရမချင်းနိဗ္ဗာန်ရသည့်တောင်ဘုရားဖြစ်ပြီးပရိနိဗ္ဗာန်ပြုသည့်တောင်ကျိုးပေးတော်မယ်ခံမျိုးအပ္ပရာပိယဝေဒနိယကံလို့ဒီလိုခေါ်တယ်။အဲဒီကံဟာဘယ်သောစေတနာတွေလဲဆိုရင်လည်းအလဲသောငါးချက်စေတနာတဲ့ဘယ်ရတော့အလဲသောငါးချက်စေတနာအဲအလဲသောငါးချက်စေတနာပဲနော်အဲ့လိုမှတ်အဲတော့ဒါကြောင့်မို့အလဲသောငါးချက်ကနည်းအကျယ်ဆုံးပဲနော်အပ္ပရာပိယဝေဒနိယကံဆိုတာလူတိုင်းတတ်တော်အတိုင်းမှာရှိတာကုသိုလ်ကောင်းမှုပြုတယ်အကုသိုလ်ပြုတယ်ဆိုရင်ဇော9ချက်ကလာတာကြီးပဲအဲ့ဒီဇော9ချက်မှာပထမဇောကဒီဘဝကြိုးပေးဒီဘဝ तू ကဒီဘဝအကျိုးပေးရင်ပေးပေါ့မပေးရင်လည်းပဲ तू ကလည်းပဲဟောဒီဖြစ်သွားတယ်နော်ဒိတ်လုံသွား expand ရဖြစ်သွားတယ်ဒီဟောဒီကနံပါတ်4ပေါ့နော်သရုတ်တာကဖြစ်သွားတယ်အဲ့ဒီကြတော့တခါတတ္တမဇောကကြတော့နောက်ဘဝအကျိုးပေးနောက်ဘဝအကျိုးပေးခွင့်မရတဲ့ဒီတတ္တမဇောတွေလည်းရှိသေးတယ်ပဲနော်နောက်ဘဝအကျိုးပေးခွင့်မရတဲ့တတ္တမဇောတွေကလည်းဘာဖြစ်သွားဟောဒီဖြစ်သွားတာဘယ်လိုဖြစ်သွားတာနော်ဟောဒီဖြစ်သွားတာလကားဖြစ်သွား expand ဖြစ်သွားအလဲဆုံး၅ချက်ကတော့အလကားဖြစ်တယ်လို့မရှိဘူးလေနော်အလဲဆုံး၅ချက်ကတော့လေလကားဖြစ်တယ်လို့မရှိဘူးဘယ်လိုလုံးဆိုတော့ तू ဟာဘဝကလည်းပဲဘယ်တော့ကြာမှမသိဘူးတက်တော်ရရနိဗ္ဗာန်ရသည့်တိုင်အောင်ဒီထဲမှာ तू ကလည်းပဲတင့်လျော်တဲ့အခါမျိုးဒီအကြောင်းစုံတဲ့အခါမျိုး condition တွေစုံတဲ့အခါမျိုး तू ကတော့ကိုယ့်အိမ်မှာကိုယ့်ရောက်မှာရွှေဝီးရှိတယ်ဆိုရင်ကိုယ်ကထားတူးတဲ့အကြောင်းရယ်ဟုတ်လားထာဒူးလိုက်တဲ့အကြောင်းရယ်တူးတာလမ်းမှန်တဲ့အကြောင်းရယ်ဒီလိုအကြောင်းတွေ condition တွေစုံတဲ့အခါမျိုးမှာအခွင့်တင်တဲ့အခါမျိုးမှာသူအကျိုးပေးသွားမယ်ပေါ့နော်ဒါကြောင့်မို့အပရာပိယဝေဒနိယကံဟာတောက်တတဝါတိုင်းရယ်အာကိုအားထားစရာပဲနော်မရဲကြနေပေမဲ့လို့ကို့မှာကုသိုလ်အပရာပိယဝေဒနိယကံရှိနေရင် तू ကဝင်ပြီးတော့ထောက်ပံ့တဲ့အတွက်ကြောင့်မို့မရဲကလွတ်ထွက်လာနိုင်တယ်အဲဒါကြောင့်မို့အမြဲတမ်းမြှုပ်နှိမ့်ချက်ရှိတယ်ဗုဒ္ဓဘာသာမှာမင်းငရဲကြနေပေမဲ့လို့သွားပြီးတော့တော်ပြီလို့တော့ဒီလိုမထင်နိုင်နဲ့ငရဲကြလည်းပဲဒီအပရာပိယဝေဒနိယကံတွေကကယ်တဲ့အခါမျိုးရှိတယ်။အဲဆိုတော့အဲကယ်တဲ့အခါမျိုးဆိုတာအပြည့်ရှိတဲ့အောက်တော့ခံရတာပေါ့လေနော်။ထောင်ကြတယ်ထောင်ကြတယ်လို့မျိုးပေါ့။လွတ်နိုင်တဲ့အခွင့်အလမ်းရှိတယ်။စီကန်းလိုက်နာတာတို့ရှော့ရရတာတို့လူငင်းချမ်းသာတာတို့စသည်ဆိုရင်ဒါအဲလွတ်လဲလွတ်မယ်နော်။အဲလို။ဒါဘာကြောင့်လဲဆိုရင်အပရာပိယဝေဒနိယကံတွေကဝင်ပြီးတော့အားပေးလို့အတို့မို့ရင်မရေကြတဲ့တတဝါမှာဆင်းရဲကြီးခံနေရမှာဟုတ်တယ်မလားဒုက္ခကြီးအမြဲတမ်းခံနေရတာဆိုတော့ကုသိုလ်စိတ်ဖြစ်ဖို့အလွန်ခဲရင်းတယ်နေရာမှာဒါပေမဲ့လို့ဒီအပရာပိယဝိညာဉ်ကံရှိတဲ့အခါကျတော့ဒီကံတွေကဝင်ဝင်ပြီးတော့အကျိုးပေးတဲ့အခါမှာမရေကလွတ်လာတာတကဒိဋ္ဌိဆံဘဝကလွတ်လာတာဒါကြောင့်မို့အပရာပိယဝိညာဉ်ကံဟာတတဝါတိုင်းရဲ့အာကိုအာထာရကံဒီပဲနော်ကောင်းကံဆိုရင်လည်းအာကိုရတာပဲမကောင်းကံဆိုရင်လည်းကိုယ်ဒုက္ခပေးမှာအဒီကံတွေကလူတိုင်းတတဝါတိုင်းမှာရှိတယ်အဲ့တော့ကုသကံအနေနဲ့ပြောမယ်ဆိုရင်တော့ကောင်းတာပေါ့လေအကုသကံအနေနဲ့ပြောမယ်ဆိုရင်တော့ဒီအပရာပိယဝေဒနိယပါကြောက်เสียရပဲဘယ်နေ့မှကိုယ့်ကိုနောက်ကျောကိုဓာတ်နဲ့လာထုတ်မယ်ဒီဟုတ်လားဒီခါလေးကိုကောင်းကောင်းနေရတာနဲ့လေပြဿနာဘောင်းဆောင်တက်လာဟုတ်လားနော်ဒါမျိုးကြီးရှိတယ်အဲ့တော့ဒီဇောခဏချက်ဟာဝိကြည့်တိုင်းမှာရှိတယ်သို့တော့တကယ်အကျိုးပေးထက်တန်တာကမနောဒွါရမှာဖြစ်တဲ့ဇောလေပင်စဒွါရမှာဖြစ်တဲ့ဇောကတော့ very weak ပေါ့နော်အရန်အားနေမနောဒရမှာဖြစ်တဲ့ဇောတွေကကြတော့အရာအကောင်းတယ်အရာကောင်းတယ်ဒါကြောင့်မို့တတ္တဝါတိုင်းမှာပရမဇောစေတနာတွေအများကြီးရှိတယ်တတ္တမဇောစေတနာအများကြီးရှိတယ်ဒါမှမဟုတ်ပရမဇောစေတနာကဒီဘဝအကျိုးပေးရင်ပေးမပေးရင်သူကလည်းပဲ
နံပါတ်၄ပါပြီတော့အဟဟောဒီဖြစ်သွားတာဟောဒါပလည်းြီကံသရုဒ္ဓကသရုဒ္ဓကသရုဒ္ဓကံဝိဘတ်ပေါ့နော်ဖြစ်သွားတာဟောဒီဖြစ်သွားဒုတိယအကျိုးပေးဒုတိယဘဝမှာအကျိုးပေးမတတ်တယ်မဆိုရလဲဒုတိယဘဝအကျိုးပေးရင်ပေးမပေးရင်သူလည်းဘာဖြစ်သွားလဲအဟောတိဖြစ်ဟတောယ်ဒကီဖြစ်ံသွားတယ်နော်ဒါကြောင့်မလို့သူကအကျိုးမပေးအကျိုးမပေးတဲ့ဇောခဏချက်ဆိုတာဒီကောင်းလေး expire ဖြစ်သွားတာကိုပြောတာနော်ဟုတ်လားအဲ့ဒါနောက်ဒီအပ္ပရာဝိယဝေရဏီကတော့ပြီးတယ်လို့မဆိုသေးမဆိုနိုင်ဘူးပေါ့လေရဟန္တာဖြစ်ပါပရိနိဗ္ဗာန်ဆံမှာပဲသူပြီးမယ်ပေါ့နော်ပရိနိဗ္ဗာန်မဆံမချင်းကတော့ပေးနေသေးတာပဲအာရှေ့ကပြောခဲ့တဲ့အင်္ဂုလိမာလာပဲကြည့်သူပြုတ်ခဲ့တဲ့ကံလေအတိတ်ဘဝကပြုတ်ခဲ့တဲ့ကံတွေအများကြီးရှိတာပေါ့လေဒီဘဝကသူ့လူတွေတတ်တဲ့အထဲမှာလည်းပဲအလဲဆုံး၅ချက်အများကြီးရှိတာဒါမှမဟုတ်ရဟန္တာဖြစ်သွားပြီဆိုတော့သူ့ကိုအကျိုးပေးခွင့်မရှိတော့ခေါသိဖြစ်သွားတာကဲနံပါတ်၄ကတော့အဟောတိကံနဲ့အဟောတိကံဆိုတဲ့ပါဠိဟာကရိယာပုဒ်ဟောတိဆိုတာဖြစ်ပြီလို့ဆိုဖြစ်ပြီတော့ကရိယာပုဒ်ပေါ့နော်ဒါဒီဖြစ်ဘူးတဲ့အတွက်ကြောင့်မလို့ဒါသူ့ကိုကံလို့ဆိုရတယ်ဘာမှအသုံးကျတာအဲဒါအဲ့လိုအသုံးမကျတဲ့ကံအလုံးအသုံးမကျတဲ့ကံလုတ်ဘူးလို့ဒါသူ့ကံလို့ခေါ်တာအဲ့လိုအသုံးမကျတဲ့ကံဘာလို့ခေါ်လို့လဲအဟောတိကံဟောဟောတိကံအကျိုးလုံးလုံးမပေးတဲ့ကံအဲဒါကြောင့်မို့အစုံတစ်ခုပြုတ်လိုက်လို့ဘာမှမဖြစ်နိုင်ဘူးဆိုရင်ရှေ့လူကြီးတွေပြောတယ်လေအာသွားပါပြီငါ့ဥစ္စာတော့ဟောတိဖြစ်သွားပြီဟုတ်လားအလဟဒအချင်းကြီးဖြစ်သွားပြီဟုတ်လားအဲဒီလိုပြောတာအဲ့တော့အဟောတိကံဆိုတာခုနပြောသလိုပဲတခြားကံရင်လုံးမဟုတ်ဘူးဒိဋ္ဌဓမ္မရဲ့ဥပပစ္စရဲ့အပ္ပရာပိယဝေရဏိယရဲ့အပ္ပဒီရကာံတွေတိပဲအဲဒီကံတွေသုံးခုကအကျိုးပေးရာကာလလွန်သွားတဲ့အခါ expire ဖြစ်သွားတဲ့အခါသူ့ဖြစ်သွားတာပဲနော်ဒါတိကျကံမဟုတ်ဘူးဒီကံသုံးခုရှစ်ကံသုံးခုပါလေဒိတ်လွန်သွားတာဟုတ်လားအကျိုးပေးရာကာလလွန်သွားတာအဲ့တော့ဒိဋ္ဌဓမ္မကဒီဘအကျိုးပေးအပေးအကျိုးမပေးရင်အဟောတိဖြစ်သွားမယ်ဥပပ္ပစ္စဒုတိယအကျိုးမပေးရင်အဟောတိဖြစ်မယ်အပ္ပရာပိယတတိယဘဝအစပြီးနိဗ္ဗာန်ရောက်တဲ့အထိအကျိုးမပေးရင်အဟောတိကံအဲအဟောတိဟဖောြစ်သွတားိမှာကံနော်ဒီမှာပြောဖို့ကကြံသေးရအောင်လေကဲနိုင်ဝဲအချိန်ရပါအဲနိုင်မိနစ်20လောက်အချိန်ရပါလေစမပြရဒီမှာအပ္ပရာဝိယဝရဏိယကံနဲ့ပတ်သက်ပြီးတော့တိထားစရာနည်းနည်းရှိတယ်ရှင်ပြတော်မြတ်မပြေမှာတတိယဘဝမှာစ၍နိဗ္ဗာန်ရသည့်ဘဝတန်အောင်လို့ဒီလိုပဲသင်တယ်ပါဠိဘာသာနဲ့ရေးထားတဲ့အထာဂရတိကတွေမှာကြတော့တတိယဘဝလို့တိတိကျကျထုတ်ဖော်ထားတာမရှိဘူးလားမသိဘူးနော်မရှိဘူးပဲဆိုပါလို့အဲ့တော့အဲ့ဒီမှာဘာဖြစ်နေတယ်လဲဆိုရင်အထာဂရမှာတိုက်ရိုက်မလာတဲ့အခါကျတော့တချို့ကလည်းပဲစကားကပ်တယ်တချို့ကလည်းဘလို့ယူဆတော့ဆိုရင်ဒုတိယဘဝကစပြီးတော့နိဗ္ဗာန်ရသည့်ဘဝတန်အောင်ဆိုတာမျိုးအဓိပ္ပာယ်ရအလိုရေးနေကြတယ်။အင်္ဂလိပ်လိုရေးတဲ့စာအုပ်တွေမှာလည်းအဲ့ဒါရှိတယ်။မဟုတ်အင်္ဂလိပ်စာတွေသတိထားလို့ပြောတာ။အမှန်ကတော့ဒီအပ္ပရာပိယဝေရဏိယကဒုတိယဘဝနဲ့မဆိုင်ဘူး။ဘာကြောင့်လို့ဆိုရင်ဒုတိယဘဝမှာအကျိုးပေးဖို့ဆိုရင်ဥပပစ္စဝေရဏိယကံရနေပဲ။ဟုတ်လား။ဒါရီယာတစ်ခုနဲ့တစ်ခုမရောရဘူးလို့အထာဂရတွေမှာဆိုတာရှိတယ်။သူ့နေနဲ့သူရှိတယ်။ပထမဆုံးကဒီဘဝမှာပြင်ပြီးမပြီးရင်ပြီးသွားတယ်တတမစောကဒုတိယဘဝမှာပြင်ပြီးမပြီးရင်ပြီးပြီဆိုတော့ကအကယ်၍ဒီဒုတိယဘဝကိုအကျိုးပေးတဲ့ကံကိုလည်းပဲအပ္ပရာပရိယဝေရဏိယကံလို့ခေါ်မယ်ဆိုရင်ရောရှက်မှုတွေရှုပ်ထွေးမှုတွေမရှိနိုင်ဘူးလားဟင်ရှိနေပါရှိနေပါဘယ်မှာဘယ်ဟာကိုဥပပစ္စလို့ခေါ်မယ်ဘယ်ဟာကိုအပ္ပရာပရိယလို့ခေါ်မလဲဆိုဒီလိုရှုပ်ထွေးနိုင်တယ်ရောရှက်နိုင်တယ်အဲဒါကြောင့်မို့အမှန်တမ်းယူဆဖို့ကတော့တတိယဘဝမှာစ၍နိဗ္ဗာန်ရသည့်ဘဝတန်အောင်ဆိုတာကိုအဲ့လိုမြဲမြံပတ်ထားဒီလိုမြဲမြဲမှတ်ထားမှာသူများကိုယ့်အကရေးတဲ့စာအုပ်တွေမှာကိုကအယူမလွဲတော့ပါ။အဲမရင်မရနဲ့ကျွင်းသောဘဝတွေပါတယ်အဲ့လိုလုံးမနေနဲ့ဟုတ်လား။အဲတော့ပထမဇောတိဒီဘဝဒုတိယဇောအတ္တမဇောတိနောက်ဘဝအလဲဆုံးငါးချက်ဒီတတိယဘဝအစားတယ်ဟုတ်လား။ဒုတိယဘဝအစားတယ်ဘာညာလုံးမနေနဲ့ဟုတ်လား။အဲ့လိုယူမှသာခုနကဒီအထက်ကရာပြောတယ်ဒီကံ၃မျိုးဟာတစ်မျိုးနဲ့တစ်မျိုးမရောရဘူး။သူ့နေနဲ့သူအပိုင်းချတက်မှတ်ပြီလားဆိုတာနဲ့တော့ပြောကြိုက်တယ်။အဲဟုတ်လဲဟုတ်တယ်နော်။ဒါဒီလိုမှမဟုတ်ရင်ဘယ်နဲ့လုံးမလဲ။ဒုတိယဘဝအကျိုးပေးတာဥပပစ္စာဒုတိယကနေစပြီးတော့နိဗ္ဗာန်ရသည့်တောင်အကျိုးပေးတာအပ္ပရာပိယဆိုရင်တကယ်ပြောစမ်းဆိုရင်ဟိုကံတရားလည်းငါအကျိုးပေးတာဥပပစ္စာအကျိုးပေးတာလားအာငါအကျိုးပေးတာအပ္ပရာပိယအကျိုးပေးတာလားဘယ်သိတော့မလဲနော်ခွဲလို့ပဲရတာအဲဒါကြောင့်မလို့အရှင်ပြားတို့မြန်မာပြည်မှာတော့တခါတည်းတိတိကျကျအဲ့လိုမြန်မာဘုန်းကြီးအဲ့လိုတိတိကျကျချလိုက်တော့အဓိကနေမှာအကောင်းရောအဆိုးရောပေါ့ကုသိုလ်ရောအကုသိုလ်ရောနှစ်မျိုးလုံးပါတယ်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေလိုက်ပြီးတော့ကြိုးပေးနေမယ်ဆိုတော့ရဟန္တာဖြစ်လို့ပရိနိဗ္ဗာန်မပြုခင်ထီအောင်ကြိုးပေးနိုင်တယ်ရှင်မောဂလန်ကြီးက9500ရဲ့လူသေးတာတကယ်တကိုးရှင်တော်မှမရှောင်နိုင်အကံဆိုတာတိတ်ကြောက်စရာကောင်းလေအဲ့ဒီအကုသိုလ်ကံကကိုယ်လွန်ခဲ့တဲ့ဘဝတစ်ခုမှာ
ဖေးအမေကိုသူတတ်ဖို့ရာရိုက်ခဲ့တယ်ကအသေးတော့မသေးဘူးပေါ့နော်သူတို့ကြောက်ပါတယ်အမားတော့သူ့မိမကသူ့အမေအဖေနဲ့အတူတူမနေခြင်းတဲ့ခါကျတော့လက်ဆောင်ဖြောက်ခိုင်းတယ်ဟုတ်လားဟောတချင်းရှိပါတယ်ခွန်ပေါ်ရန်လားမနေဆိုတာရှိတယ်ဟုတ်ဘူးခွန်ပေါ်ရန်ဆိုတာရှိတယ်ဟင်ဟောသံယာတိကိုကကြက်ဥဆိုရလောက်ကြွေးတာလားဂျိုးငုံဆိုပြီးလောက်ကြွေးတာဟောမိဘချင်းတယ်ပြောတော့ဟုတ်လားနော်ဖွားရကြီးများတယ်ကြက်ဥကိုချင်းတယ်ပြောရမှာမိမလောက်တဲ့သူကလက်စားဖြောက်ခိုင်းတယ်အတူကလည်းပဲဟိုရှင်မောက်ကလန်လောင်းရလည်းပဲမိမသူ့မိမပဲဆွဲလန်းနေတဲ့ခါကျတော့တတ်မဲ့ရဆိုပြီးတော့ဖေနဲ့မိကလည်းမျက်လုံးကွယ်နေတယ်မလားတော့ကွယ်နေတော့လဲနဲ့တင်ခေါ်သွားပြီးတော့တော်တဲ့ရောက်တဲ့ခါကျတော့ပိုးလေးလာပြီးပါပြီနဲ့ तू ကညာអော်ပြီးတော့တကယ်မလာပဲနဲ့လေလာတဲ့အောင်လုပ်ပြီးတော့ तू ကပဲရိုက်တာအမေရောဖေရောတေအောင်ရိုက်တယ်အဲ့လိုရိုက်တဲ့ခါကျတော့အဖေနဲ့အမေကဘယ်နဲ့ပြောကြလဲဆိုရင်အဲငါတမ်းငါတမ်းမင်းလုံအောင်ပြောမင်းလုံအောင်ပြေးပေါ့တို့ကတော့အသက်ကြီးနေပြီကိစ္စမရှိဘူးတေးချင်းတေးပြေးပေါ့ငါသားလေးတော့လွတ်အောင်ပြေးလို့အဲ့လိုပြောတာအဲ့ဒီကြမှာတို့သတိရတာကြီးစံဒီသူတို့တေးရမှာတော့မငဲ့ဘူးပေါ့လေနော်ငါ့ကိုငဲ့တယ်ငါလွတ်အောင်ပြေးခိုင်းတယ်ဒီလောက်ကျေးဇူးကြီးမာတယ်မိဘတော့ငါမတတ်ဘူးဆိုပြောအဲ့တော့မှတို့ကနောင်တတရရပြီးတော့ပြန်ခေါ်သွားပြီးတော့မိမကိုအာနင့်မနဲ့ဆင်းသွားတော့ငါမေတော့ငါမလုပ်နိုင်တော့ဘူးဆိုပြီးအဲ့လိုနှင်ထုတ်တာတို့တော့ရိုက်တော့အသေးတအောင်ရိုက်တာတေဖို့အောင်ရိုက်တယ်အဲ့ဒီကံပါလာတဲ့အတွက်ကြောင့်သူကအပင်ငရဲ့အမျိုးမျိုးကူးပြီးတော့ဘဝဒီမှာလည်းပဲဒီလိုဒုက္ခအမျိုးမျိုးခံစားရပြီးဖြစ်ပါတယ်ခုနောက်ဆုံးဘဝမှာလည်းတကယ်တကိုးရှင်မြတ်စွာဘုရားမှာတပါတကယ်တကိုးကြီးဆုံးပုဂ္ဂိုလ်ဖြစ်လာတော့မရှောင်နိုင်ဘူးနော်အစတော့ဒီတစ်ခါတစ်ခါတော့သူရှောင်လို့ရသေးတယ်ပုံနေတယ်ဆိုတော့ဒါမဲ့လို့သူကြည့်လိုက်တဲ့ခါကျတော့အာဒါကငါကံပဲအာအဲ့တုန်းကငါအဲဒီကံကိုငါကိုယ်တိုင်လုပ်ခဲ့တာမရဘူးဆိုပြီးတော့ဒီတိုင်းသူမုန်းခံတာပဲအခုသား900ရိုက်လိုက်တာဆိုတခါတည်းစိစိညံ့ညံ့ကြည်သွားအောင်ရိုက်ပြတယ်အဲဒါမဲ့လို့ဒီဇန်တကိုးနဲ့ဆိုတော့သူ့ခန္ဓာကိုခိုင်မြဲအောင်အဲခိုင်မြဲအောင်ဒီဆန့်စင်းပြီးတော့မျက်စွာပြားပြီးသွားစစ်ခုပြီးတော့မှပြိနေခံပြုတ်သွားတာအာဒီကြီးအခုတော့လိုက်လာတာအကြည့်ဘယ်ပြပြရွေးနေညာကံမယ်အဲ့တော့ကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်သူကလာမှာပဲရဟန္တာဖြစ်လို့ပြိနေခံစံတိတယ်ဟောဒီကံတွေရအကျိုးအဒီကံတွေရအကျိုးကဖြစ်နိုင်တယ်နော်ဒါပေမဲ့လို့ဂရုကကံမဟုတ်ရင်တော့အကြောင်းအားလျော်စွာအကျိုးပေးခြင်းမှာပေးမယ်ပေါ့မပေးခြင်းနဲ့မပေးဘူးပေါ့တူတူပေးနိုင်တယ်ပေါ့နော်ဒီအပရာပိယဝေရညာကံရှင်မောက္ကလန်လည်းအဲ့လိုပေါ့နော်ဒီကံကိုအကျိုးမပေးအောင်သူလုပ်နိုင်တယ်လုံးလုံးမလုပ်တန်ခါကြားမဲ့တန်ခါကြားထဲမှာနေမယ်တယောက်တည်းမနေဘဲနဲ့တန်ခါကြားထဲမှာနေမယ်ဟုတ်လားတန်ခါကြားထဲမှာနေမယ်ဆိုရင် तू လုံးကြံလို့မရဘူးလေဟုတ်လားတန်ခါကြားထဲမှာနေမယ်နိုင်နောက်ပြီးတော့ဒီဘာသာကြားတွေရမျက်မှောက်ကြောက်အောင် तू မလုပ်ဘူးဆိုရင်ဒီလိုကြမ်းမှုတွေဖြစ်လာနိုင်မှာမဟုတ်ဘူးအဲ့လိုမျိုးပေါ့နော် condition တွေလိုတယ်ဒါကြောင့်မို့ဒိဋ္ဌာရမဝေရဏိယကံဥပပိဒဝေရဏိယကံအပရာမိယဝေရဏိယကံဟောတိကံလို့အဲဒီလိုဘာကကာလစရုပ်ကကံလေးမျိုးနဲ့ဘဝနဲ့ပိုင်းခြားတာဒီဘဝရဲ့အပါတော့ဒုတိယဘဝရဲ့ဘဝရဲ့တတိယဘဝမှာတတိယဘဝစာရင်းနိဗ္ဗာန်ရတယ်ဟုတ်ပြီဟုတ်ပြီအဲ့ဒီဇောတွေကလည်းအဲ့ဒီဇောတွေဒီဒီသူဆိုင်ရာကာလမှာအကျိုးမပေးခဲ့တည်ရှိတော့နံပါတ်၄ဖြစ်သွားမှာဟုတ်လားပရမဇောကပရမဘောကအကျိုးပေးရင်အဟောတိဖြစ်မယ်ဒုတိယကလည်းအဟောတိဖြစ်ဘုံပေးရင်ဝေမာနေမြေဟုတ်လားအဲ့ဒါမျိုးပေါ့နော်ကဲကဲ၍တတိယဘောကနေစပြီးတော့အကျိုးပေးမယ်ဒီအလေးဆုံး၅ချက်ကလည်းပဲကိုကဒီလို condition တွေကိုရက်သွားအောင်ဆိုတော့ရဟန္တာဖြစ်အောင်လုပ်သွားတာဒါတော့မဟုတ်လည်းပဲရှင်မောက္ကလန်ဆိုလို့ရှိရင်ဒီကိုကအเจ้าထဲမှာနေတယ်အန္တရာယ်ကင်းတဲ့နေရာမှာနေတယ်အဖွဲ့စည်းနဲ့နေတယ်အလားမျက်မုံကြိုးအောင်သူများမျက်မုံကြိုးအောင်လည်းမလုပ်ဘူးဆိုရင်ရိုးစားအဟောတိပြန်ကိုလုံနိုင်တယ်ဟုတ်လားအဲကံဆိုတာကံရှိတိုင်းမဟုတ်ခံတာပြောလို့ပြောအောင်နော်ကံရှိပြန်မယ်လို့အဲ့ဒီကံရဲ့ condition ကိုမဆုံးအောင်အကျိုးပေးခွင့်မရအောင်ကိုလုံနိုင်တယ်အဟောတိပြန်လုံနိုင်တယ်နော်အဲ့တော့ကိုကအဟောတိပြန်ရဟန္တာဖြစ်သွားပြီဆိုတော့အဟောတိဖြစ်သွားပြီပေါ့နော်ရဟန္တာဖြစ်ပြိနိဗ္ဗာန်ဆိုင်တော့အကျိုးလုံးမပေးတဲ့ကံဖြစ်သွားမယ်ရဟန္တာဖြစ်တည်တောင်တော့ပေးနေကုန်မှာပဲနော်ပြိနိဗ္ဗာန်ဆိုင်တော့နောက်ဘဝမရှိတဲ့အတွက်ကြောင့်မပေးနိုင်တော့နော်သူကြတော့အဟောတိဖြစ်သွားမယ်အဲ့လိုအကျိုးပေးရကလည်းဆက်ပြီးတော့ပြန်ပါလား၄ပါး၄ပါးကဲကျွန်တော်ရော့ကော့လောက်ထားရှိပါတယ်